ချိန်တိုင်းကိုအစပြုနိုင်ဖို့ရန်ကျွန်တော်ကျမ်းစာတော်များတစ်ပိုက်ကိုရှင်းစွာမဆောင်အခန်းကြီး15အပိုက်ငယ်33ဖြစ်ပါတယ်။ခေါရင်းဩဝါဒစာပရမဆောင်အခန်းကြီး15အပိုက်ငယ်33ဖြစ်ပါတယ်။အလွဲမယူကြနှင့်မကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအဖြစ်ကောင်းသောအကျင့်တွေယိုယွင်းတတ်၏။မကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအဖြစ်ကောင်းသောအချစ်တလေးယူရင်းတတ်၏ဘုရား၌ဖျားရှင်ကောင်းပြီပါစေအာမင်ခဏလေးစတော့အနံ့ကြပါစို့အဖဖျားကိုတော့ကိုကျေးဇူးတင်တဲ့အဖကျေးဇူးပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှလည်းသားတို့ကြိုတင်ဆုတောင်းထားတဲ့အတိုင်းချိတ်ချက်ထားတဲ့အတိုင်းနာမတော်၌ဆုယုံပြီးတော့မှတက်ကွက်တော်သူတို့ကလေ့လာခြင်းမှုရကိုတစ်ခါပြန်လဲအစားပြုနိုင်ဖို့ရန်အတွက်အခွင့်အခါနဲ့အချိန်တိုင်းကိုပြင်ဆင်ပေးတဲ့အတွက်ပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်ကိုရှေးစွာချီးမွမ်းပါတယ်တက်ကွက်တော်အားဖြင့်စကားပြောပါအဖနှုတ်ကတော်အားဖြင့်တုံ့ပြန်မှာတိဆောက်ဆန်တဲ့ကောင်းကြီးမဲ့မှာဖြစ်စေပါလက်တော်ထဲမှာသားတို့အမှန်တမ်းလိလာခြင်းအားဖြင့်ကိုရောကိုကိုယ်ွယ်မှုရကိုစက္ကပ်တဲ့အခါမှာယေရှုရဲ့တော်နာမနဲ့ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါလေအဖထာဘရပစတော်ဘုရားရှင်အာမင်ကဲဒီကနေ့နေ့တာကာလမှာကျွန်တော်တို့ဘုဒ္ဓအကြောင်းကိုဆွေးနွေးခဲ့တယ်အာတာနဲ့ပတ်သက်ပြီးခေါင်းစဉ်မလဲခုလဲနှစ်ခုပါလေအာတာနဲ့စကားတော်ကိုတုံ့ပြန်ခြင်းဆိုတော့ကျွန်တော်တို့ပထမနေ့မှာလေ့လာခဲ့တယ်ဒုတိယနေ့မှာတော့သာရပြားကိုစွန့်ပစ်ခြင်းရဲ့လက္ခဏာသုံးခုကျွန်တော်လေ့လာခဲ့ဒီနေ့တော့အာသရဲ့သားယောရှုအကြောင်းကိုကျွန်တော်တို့အခြေတဝင့်ဆွေးနွေးလေ့လာဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်နားရည်ဆောင်တော့ခေါင်းစဉ်ကတော့ယောရှုနဲ့မှားယွင်းသောဆက်နွယ်မှုများဆိုပြီးကျွန်တော်ခေါင်းစဉ်တက်ပြချင်တယ်ယောရှုနဲ့မှားယွင်းသောဆက်နွယ်မှုများကျွန်တော်တို့ယောရှုအကြောင်းကိုကျွန်တော်အနေငယ်လေးပြောရမယ်ဆိုရင်တော့သူဒီဒါဝိဒ်မင်းမျိုးကဆင်းသက်လာတဲ့ယူဒဘုရင်တစ်ပါးဖြစ်တယ်သူဒီယူဒနိုင်ငံမှာရှိတဲ့မင်းကောင်းမင်းမြတ်တွေထဲကတစ်ပါးလို့ပြောရင်လည်းမမှားပါဘူးတသူတတ္တာမှာဒီဘယ်လိုခေါ်မလဲမင်းကောင်းမင်းမြတ်တစ်ပါးဖြစ်တော်ညာလဲမမားတဲ့ရှင်နေမသိတဲ့စိတ်သမားဆိုသလိုသူ့မှာလည်းအားနည်းချက်တွေရှိခဲ့ပါတယ်ဒီနေ့ကျွန်တော်သူ့ရဲ့အားနည်းချက်၅ခုလောက်ကျွန်တော်ပြောမယ်သူဘာတွေမှားခဲ့တယ်သူ့ရဲ့အမှားကနေကျွန်တော်တို့ကသင်ခန်းစာယူဖို့တနည်းအားဖြင့်သူ့ရဲ့အမှားကနေကျွန်တော်အသက်ကသူ့လိုမှားအောင်အသက်တာပြုပြင်ဖို့အတွက်ကျွန်တော်စဉ်းစားဖို့ဖြစ်ပါတယ်ဆိုတော့ပထမဆုံးအချက်ကိုကျွန်တော်သွားရအောင်ပထမဆုံးယောရှုကမှားခဲ့တဲ့အမှားကဘာလဲကျွန်တော်ကြည့်ရအောင်မာယွင်းသောလက်ထပ်ထိမ်းများချင်းဆိုင်ရာဆက်နွယ်မှုမာယွင်းသောလက်ထပ်ထိမ်းများချင်းဆိုင်ရာဆက်နွယ်မှုမာယွင်းသောလက်ထပ်ထိမ်းများချင်းဆိုင်ရာဆက်နွယ်မှုပါကြက်ချက်ကျွန်တော်ရင်ပေးလိုက်618တိပြီးတော့21 5 6ပဲဖြစ်ပါတယ်21 5နဲ့6နောက်ပြီးတော့22 17ဖတ်ပြပါ618တိဒါဝိဒ်သည်
မိမိ၌ပါသောလူတို့ကိုရေတော့ရေတထောင်အုပ်တရားအုပ် ဟမ် ကို 618သမီး900ဖတ်တယ်တူတယ် ဒီရည် ကဲတွေ့တယ် ရရှိမင်း ဟုတ်ပြီ ရရှိမင်းဒီဂေါ်တီနဲ့စီးစိမ်ဥစ္စာများ၌အာဟန်နဲ့အမျိုးဆက်လေ ဘာဖြစ်လဲယောရှုဘမင်းသည်ဟယ်လိုပြန်ဖတ်ပေးပါ ရရှိမင်းဒီဂေါ်တီနဲ့စီးစိမ်ဥစ္စာများ၌အာဟန်မင်း ဟမ်စီစဉ်ဥစ္စာ ညာ၍ ညာ၍ညာနိုင်မဟုတ်တော့ညာ၍โอเค အာဟန်မင်းနဲ့အမျိုးဆက်လေ သူကဖြစ်လာတယ် အာဟပ်မင်းနဲ့ ဟုတ်ကဲ့သူဘယင်ဖြစ်လာပြီးနောက်ပိုင်းမှာစီစဉ်ဥစ္စာတွေထွေဝါလာတယ်အချိန်ကာလတစ်ခုကြာတဲ့အခါမှာသူကြော်ကြားလာတယ်လူသိများလာတယ်အချိန်မှာသူဘာလုပ်လိုက်လဲ အာဟပ်နဲ့ အာဟမင်းနဲ့ ဟုတ်ကဲ့အာဟတ်မြင်းနဲ့အမျိုးဆက်တယ်ဆိုတာကို့သားနဲ့သူ့သမီးနဲ့ဘာလုပ်လဲ အော်ပေးစားတယ် အခုကျွန်တော်ရှိရလေတချို့ဆိုရင်ချမ်းသာတဲ့သားနဲ့ချမ်းသာတဲ့သမီးပေးစားခြင်းအဖြစ်ဘာလုပ်လဲ စီစဉ်တော့ဝါ ချမ်းသာတဲ့မျိုးရိုးကိုဘာလုပ်လဲထပ်ပြီးဘာလုပ်လဲ ချမ်းသာဖို့တော့လို့ ဒီဆောက်တာဆိုကြည့်အောင်အမယူဒဘရင်ရှိပါတယ်ယူဒရှင်ဘရင်ဒီဣသရေလရှင်ဘရင်နဲ့အမျိုးဆက်တဲ့ယူဒရှင်ဘရင်ကတော့အာသာလို့ခေါ်ပါတယ်ဟိုဘက်ကတော့ sorry ယူဒရှင်ဘရင်ကယောရှဖတ်ဖြစ်ပါတယ်ဟိုဘက်ကတော့အာဟတ်ဖြစ်ပါတယ် အာဟ ယောရှဖတ်ရဲ့သားကတော့ဘာတူလဲဆိုရင်ကျွန်တော်ဒီမှာဆိုရင်ယဟောရံဖြစ်ပါတယ်အာဟတ်ရဲ့သမီးကတော့အာတလိဖြစ်ပါတယ်ပြောချင်တာကအာဟတ်ဆိုတာကဖျားကိုမချီမဲ့မြင်ပြုတဲ့ဘုရင်သူကိုယ်တိုင်ကယေဇဗေလလို့ခေါ်တဲ့ဇီးတော်မင်းကြီးရဲ့သမီးနဲ့ဘာလို့ထားလဲလက်ချက်ထားတယ်သူဇနီးတွေကဒီခေတ်နဲ့ပြောမယ်ဆိုရင်နတ်ကတော်လိုမိန်းမမျိုးပဲပြောမယ်ဆိုရင်ဒီမာယုံနဲ့ကိုယ်ွယ်မှုတွေကိုပြုတဲ့အမျိုးသမီးအဲ့မာယုံနဲ့ကိုယ်ွယ်မှုတွေကိုအာဟနဲ့မင်္ဂလာဆောင်တဲ့အခါမှာဣသရေလနိုင်ငံထဲကိုသူယူဆောင်လာတယ်ဘုရင်ကဘုရင်ဇနီးတွေရဲ့ကိုယ်ွယ်မှုကိုအတိမတ်ပြုခြင်းအပြင်တိုင်းပြည်ထဲမှာဘာဖြစ်လာလဲအေလိယလက်ထက်မှာဆိုအိမ်တိုင်းမှာဘာလာဖျားပဲကိုယ်ွယ်တယ်ထာဝရဖျားပဲကိုယ်ွယ်တယ်ဘာသာရေးဆိုင်ရာဝิญဉ်ရေးဆိုင်ရာရှုပ်ထွေးမှုတွေဘာဖြစ်လဲယူလာတဲ့မိမဒါကြောင့်အဲ့ဒီအာဟနဲ့အဲ့ဒီမိမယေဇဗေလကမွေးလာတဲ့သမီးဟာဒါဝိဒ်မင်းမျိုးမှာရှိနေတဲ့ယောရှဖတ်ရဲ့သားယဟောရံနဲ့လက်ဆက်ပြီးတော့သူကမြောက်ပိုင်းနိုင်ငံနဲ့တောင်ပိုင်းနိုင်ငံဘာဖြစ်လဲ ကူပြောင်း လူပဲရောက်လာတာပြဿနာမဟုတ်ဘူးဗျသူ့ရဲ့အဖေအမေစီကအမွေဆက်ခံထားတဲ့မကောင်းတဲ့အချင်းစရိုက်တွေကိုလည်းဘာလို့လာလဲသူက တိတ်လာတယ် နောက်ပိုင်းသူကချီနန်သိန်းတဲ့အဆင့်ကြီးနောက်ပိုင်းကျမ်းစာမှာတွေ့ရမှာနော်သူခင်မုန်းတဲ့တည်တဲ့အခါမှာသူ့သားတည်တဲ့အခါမှာသူဒီယူဒနိုင်ငံရဲ့ရာဇပလင်ကိုတည်ကားပေါ့ခုနှစ်နှစ်တာကာလလောက်သူသိမ့်ပိုက်ခဲ့တာကိုကျမ်းစာရဲ့စာမျက်နှာမှာကျွန်တော်တွေ့ရမှာဖြစ်ဆိုတော့ဒီလိုမျိုးယူဒနိုင်ငံရဲ့တမိုင်းမှာတကယ်ကိုအမဲဆက်ကြီးတစ်ခုလိုဖြစ်ခဲ့တဲ့မြောက်ပိုင်းနိုင်ငံရဲ့မျိုးဆက်အာဏာသိမ်းတဲ့ကိစ္စဖြစ်ပြလာခြင်းဒီယောရှဖတ်ရဲ့လက်ထပ်ထင်ရှားခြင်းဆိုင်ရာမှားယွင်းတဲ့ဆက်နွယ်မှုရပါဖြစ်လဲရလာတစ်ခုဖြစ်တယ်ဒါကျွန်တော်လည်းဘာလို့လဲဖြစ်နိုင်ရင်မိဘတွေဒီကိုယ်သားသမီးတွေရဲ့အိမ်တော်ရေးအထိတိုက်ရိုက်ပါဇက်နဲ့ဝင်ရောက်မဆုတ်ဖက်ရင်တော့ဆုတောင်းခြင်းနဲ့ဘာလို့လဲဝင်ရောက်ဆုတ်ဖက်ဘူးလေအခုတည်းကဘာလို့လဲကိုယ်သားသမီးတွေအပြိုပေါက်လူပေါက်ဖြစ်လာရင်သူတို့လက်ထပ်ချိန်ရမယ့်အိမ်တော်ဘက်ဟာဘုရားသခင်ပြည့်တဲ့အိမ်တော်ဘက်ဖြစ်စီဖို့ဘာလို့လဲဆုတောင်းလို့လေကာလဆိုကြည့်လေဘာပြောလဲဟုတ်တယ်ကာလကဘာပြောလဲ ငါနဲ့ဟာ အဲ့ဒါယောရှု ယောရှု တရားသူကြီးမဆာမှာသူဘာပြောလဲကိရရတာဘာမျိုးကိုတိုက်ခဲ့သူဟုတ်လားငါသမီးနဲ့ပြီးသားသူကိုယ်တိုင်ရဲရဲနဲ့သူတယောက်ဖြစ်ခဲ့တယ်လို့ကာလကသူ့သမီးနဲ့လက်ထပ်ထိမ်းများမဲ့သူကိုလည်းရဲရဲနဲ့သူတယောက်ဖြစ်စေခြင်းနဲ့
ဒါကကာလက်ဒီသူ့အတိုင်းဝိုင်းတဲ့ကိုဝင်လာမဲ့လူတွေကိုတကယ်ကြမြောက်တစ်ချောက်ကိုမလာစေချင်ဘူးဗျာတကယ်ဒေါင်နေတဲ့လူတွေမလုပ်စေချင်နဲ့ ဒါဆို ဆိုဒီနေ့ဝင်ကြီးရသင်ခန်းစာကျွန်တော်တို့ရဲ့အတိုင်းဝိုင်းထဲမှာဝင်လာမဲ့သူဟာကျွန်တော်တို့ကဖခင်ရဲ့အလေးလာကိုနားလေတယ်ဖခင်ကိုတကယ်ပဲဖခင်ရဲ့အစီကိုခံတယ်ဖခင်ကိုတိကျွမ်းထားတယ်ဆိုရင်နောက်ရောက်လာမဲ့မျိုးဆက်သစ်တွေကိုလည်းအဲ့လိုမျိုးပဲကျွန်တော်မလုပ်လို့လေလက်ကမ်းကြိုဖို့လိုတယ်ဒါမှမဟုတ်ပဲနဲ့ကိုသားသမီးမယုံကြည်သူနဲ့ချစ်ကြိုက်တယ်အဲ့မယုံကြည်သူလေးကငွေကြီးချမ်းသာတာတစ်ခုတည်းနဲ့ကျွန်တော်တို့ကလက်စီစုပ်မိတ်ပြီးတော့မှလက်ခံခဲ့မယ်ဆိုရင်တနည်းကျရင်ဝင်ရမှာဝန်ထဲဆရာကောင်းတဲ့ကိစ္စတွေဖြစ်လားအခုမြေးလေးတွေကဘာသာရေးအရာဟလားသူတို့ဘာသာအရာတစ်ခုခုဟလားဘယ်လိုခေါ်မလဲလွတ်သွားတိုင်းမြင်တဲ့အခါမှာကျွန်တော်တို့ရင်းနှီးစားတွေဖြစ်လိမ့်ဒါဒီမှာဆိုရင်လောရှိဘတ်ဒီအာဟန်နဲ့အမျိုးစားလိုက်တဲ့အဲ့ဒီမှာတော့ဘယင်တွေကအဲ့လိုမျိုးလုပ်နေကြတယ်ပြောမယ်ဆိုရင်တော့ဟိုဘက်နိုင်ငံနဲ့ဒီဘက်နိုင်ငံစစ်မဖြစ်အောင်အမျိုးပါလုပ်လိုက်တယ်အမျိုးစားလိုက်တယ်ဒါတစ်ခါကလည်းရှိသူနိုင်ငံရေးအရာသူသုံးသက်တာလည်းဖြစ်နိုင်တယ်စီးပွားရေးအရာသုံးသက်တာလည်းဖြစ်နိုင်တယ်လူမှုရေးအရာသုံးသက်တာလည်းဖြစ်တယ်ဒီလက်ချက်ထိန်းများချင်းကနေယူဒနိုင်ငံမှာစာတန်အလုပ်လုပ်ဖို့ရန်အတွက်မလုပ်နဲ့ဝင်ပေါက်တစ်ပေါက်ပေးလိုက်တာနဲ့ကြည့်ပါလေကဲကြည့်အောင်264ကို64အပေးပါ မယုံကြည်သောသူတို့နှင့်တွဲဖက်၍ဆက်ကျင်ဖက်ဖြစ်သောချင်းကိုကိုမဆန်းကြနဲ့ တဘိုးကို တဘိုးကိုမဆန်းကြနဲ့တရားသောအမှုသည်မတရားသောအမှုကိုအဘယ်သို့လက်ခံနိုင်မည် ဘာပြောလဲမယုံကြည်သောသူတို့နဲ့တွဲဖက်ပြီးစန့်ကျင်ဘက်ဖြစ်တဲ့တဘိုးကို ဆန်းကြနဲ့ လေထွင်တော်မှလေထွန်ဖို့တဘိုးတင်တဲ့တရားနှစ်ကောင်မှာနွားစုနွားမြဲစုမြဲအမျိုးစားတူတဲ့တရားမှာဖြစ်ဖို့လို့လေ ဖြစ်ဖို့ ဖြစ် လို့ ဖို့လို့ မဖြစ်ရင် မရ စိုက်တွေးလုပ်ငန်းမှာအနောက်ရှက်ကြီးကြီးဖြစ်ထို့နည်းတူပဲအိမ်တော်ရေးမှာလည်းမဖြစ်ဖို့လို့လေ တဘိုး တယောက်ကအသက်ရှင်တဲ့ပြောင်းကိုကိုွယ်တယ်တယောက်ကရုပ်ထုစင်ကြီးကိုကိုွယ်တယ်ဆိုတော့ဒါမစားပါဘူးဒါဘာလို့လဲတဘိုးကြီးဘုရားယုံကြည်ကျွန်တော်ဇနီးတဲ့ဒီကျမ်းစာကြောင့်တက်တယ်မှာပေါ့ညောင်ကုန်းမှာကျမ်းစာကြောင့်တက်တဲ့အခါမှာသူတို့စာသင်ပေးတဲ့တောင်ကုန်းကပါစတာတယောက်ပြောတဲ့ဟာသူကကျွန်တော်ပြန်ပြောပြတယ်ဘာပြောပြလဲဆိုရင်အဲ့ဆရာပြောတယ်အတင်းသူအတင်းသားတယောက်ကသင်အောင်ဆရာစီမှာလာပြီးတော့ဆရာကြီးမယုံကြည်သူနဲ့လက်ချလို့ရသလားဆိုတဲ့မေးခွန်းဆိုတာတဲ့မေးဖို့မကောင်းတဲ့မေးခွန်းနဲ့ကျမ်းစာထဲမှာဘာလို့ပြီးသားလဲ ပြောပြီးတာ သင်အောင်ဆရာကိုလာမေးတယ်ဆိုကြတဲ့ကဒါတော်တော်မကောင်းတဲ့ဟာမေးဆရာကို မလို့ ဒါသိနေပြီခရိယန်တိုင်းခရိယန်တိုင်းဒီကိစ္စကိုသိရတယ်ပြောလို့ဆိုရင်တချို့ကလာမေးပြီးတော့မှသင်အောင်ဆရာစိတ်နောက်ရှက်စိတ်နောက်ရှက်ပြီးတာပဲဒါကတော့ပြောလို့ဆိုဒါတကယ်တော့ဒါတိပိသားဖြစ်ရမယ်ဗျပြောချင်တာစာရေးစုမှာပဲဖြစ်ဖြစ်မိဘတွေကပဲဖြစ်ဖြစ်ဒါကိုကိုယ့်သားသမီးကိုမလုပ်အောင်လဲနားလေတက်တဲ့အရွယ်တွေကခါလေးမလုပ်အောင်လဲ တွင်တင်ရမယ် နေကြီးစားထားရင်တော့အိမ်အောင်ပဲယူရင်တော့မယုံကြည်သူလုံးဝကောင်းထဲမှာမထင်းနဲ့ယုံကြည်သူနဲ့ပဲဟာကျွန်တော်ဒါဒီ Christian family သင်ခန်းစာတွေမှာဘာလို့လို့လဲသင်ပေးဖို့အတူတူနေရာဒီမှာလူငယ်သင်တန်းတွေမှာဒါတွေဘာလို့လို့လဲသင်ပေးဖို့လို့လဲဆိုတော့ကျွန်တော်ပြောချင်တာကသူဒီအာဟအမျိုးနဲ့အမျိုးစားလိုက်တယ်ဒီဟာရှိရ21 56 621 56အဲ့ဒီနောက်ပိုင်းဖြစ်လာတဲ့ဟာလေးတွေကြည့်ရအောင် ယေဟောယန်သည်အသက်32နှစ်ရှိသောနန်းထိုင်၍ယေရုရှလင်မြို့၌8နှစ်စိုးစံလေ၏အာဟတ်သမီးနှင့်ဆုံဖက်သဖြင့်ဣသရေလရှင်ဘုရင်တို့လိုက်ရလန်းသို့အာဟတ်အမျိုးကဲ့သို့လိုက်၍ထောင်ရာရှိတော်၌ဒုစရိုက်ကိုပြု၏ 对啦，马被来到买被吧。啊，我讲了，对啦，马讲到都是帮我钱阿片，马讲到都是帮我钱阿片，马讲到都的讲到都是哪里路讲啥个，马讲到对不对？马讲到都是帮我钱阿片， ကောင်းသောတ 讲我嘛是比他讲呢，啊，真对的啦嘛，这是有年多难，我ဒီလူကျွန်တော်ကြည့်တာဒီမိန်းကလေးကလည်းအာတလိကလည်းခတ်ချက်ချက်ဘာလို့လဲသူ့အမေကိုယ်တိုင်ကယောက်ျားကိုလွှမ်းမိုးတဲ့
အမေအားကြောင့်သမီးလုံးတဲ့သူကလည်းအမေရဲ့အဖေပေါ်မှာလွှမ်းမိုးတဲ့ပုံသက်တွေကိုနေနေညံ့ညံ့ဘာလို့လဲအဲ့ဒါတော့ဘာရှိကြလဲငါယောက်ျားရှိရင်ငါယောက်ျားကိုငါကြိုက်တယ်လို့နှစ်ဖာအခုတော့ဘာလို့လဲခိုင်းရတာပဲလေဘာဖြစ်နေလဲမိမလည်းယူလိုက်ခေါ်တဲ့ဘာလို့လဲဣသေလဘယင်တို့ရဲ့ထုံးစံကိုလိုက်ပြီးသာမဖျားရှိတော်မှာအာဟာအမြဲတမ်းဒီဆက်ကိုပြုတယ်လို့ပြောတာဣသေလရှင်မင်းတို့ပြုတဲ့ဒီဆက်ဆိုတော့ရုပ်ထုကိုးကွယ်တာလေနောက်ပြမဒီပူဇော်ဘယ်လိုခေါ်မလဲ သာသမီ လေဝိမဟုတ်တဲ့သူတွေကိုရှစ်ပရိခံတယ်ဖျားနေရာမှာရွှေနွားရုပ်တွေကိုအစားထိုးတယ်ပြီးလို့ရှိရင်ဖျားတကယ်တတ်မှတ်ထားတဲ့ဘာသာရေးရက်မဟုတ်ပဲနဲ့ကိုယ့်အကူတီထွင်တဲ့ရက်တွေမှာရစ်ပူဇော်တယ်ဒါမျိုးတွေပေါ့ပြောချင်တာသူဒီအကုန်လုံးကိုဖျားသခင်ရဲ့တန်စင်စာသားအတိုင်းဆိုရမယ်အစားသူတို့ရဲ့ဘာသာရေးကအုံချွန်းကိုယ်ပိုင်တန်စင်ကိုယ်ပိုင်စာသားဘာသာရေးပဲအဲ့ဒါကိုဘယ်လိုလုပ်လဲအာတလိကယောဟောယံကိုတိုက်တော်တယ်လက်ထပ်ထိမ်းများခြင်းရဲ့တစ်ဆင့်လွှမ်းမိုးတဲ့အခါမှာဣသရေလနိုင်ငံမှာရှိတဲ့မှားယွင်းတဲ့ကိုးကွယ်မှုသည်ယူဒနိုင်ငံကိုလည်းကူးဆက်ယောဂတော့ပဲပါဖြစ်တယ်။ကူးဆက်လာ။ဒါရန်ကြောက်စားကောင်းတယ်နော်။ဒါကြောင့်မှားယွင်းတဲ့လက်ထပ်ထိမ်းများခြင်းဆိုင်ရာဆက်နွယ်မှုဟာမိသားစုကိုလည်းထိခိုက်နိုင်တယ်။ဒီခေတ်နဲ့ပြောရင်အသေးတော်ကိုလည်းထိခိုက်နိုင်တယ်။ဒီမှာတော့နိုင်ငံကိုထိခိုက်တယ်။ကျွန်တော်တို့ဆိုရင်ကျွန်တော်တို့ရဲ့ family တခါကရှိနိုင်တယ်နော်တချို့ကတော့ပြတ်သားတယ်ဗျာဘာပြတ်သားလဲသမီးရေအန်ကယ်တို့သားနဲ့ယူမယ်ဆိုရင်တော့သမီးရဲ့ရုပ်ထုစင်တူတွေလုံးဝဘာဖြစ်လဲတချို့ကြတော့မဟုတ်ဘူးချူမကအားကန်တဲ့ခါမှာယူလာမယ်ဒီကခွင့်ပြုပါတယ်မှာယောက်ျားလေးကဆင်းရဲနေတာလားဟိုကချမ်းသာတာလားငွေကြီးနဲ့အင်တာနက်နဲ့ဖိအားပါလို့လဲပေးတာလေရှိနိုင်တယ်တချို့ကငါတို့မကိုးကွယ်ပြီးတော့သူကကိုးကွယ်လေးပြစားဒါပေမဲ့အိမ်ထဲမှာရောက်လာဆိုတာကောင်းတယ်ကောင်းလိုက်ရမဟုတ်ဘူးအိမ်ထဲမှာဖျားစင်နေတာထောင်းတာတွေပါဒါကလာမှာနော်တချို့ရှိရလေခရိယန်မျိုးသမီးကိုယူချင်တဲ့အတွက်ကြောင့်အချို့တက်ပြီးတော့မှနှစ်ချင်းခံတယ်မင်္ဂလာဆောင်တယ်မင်္ဂလာဆောင်ပြီးတတိမပြည့်ဘူးသူ့ရဲ့ရုပ်ထုစင်းတွေအားလုံးကခရိယန်မျိုးသမီးရဲ့အိမ်ရဲ့ဧကန်ထဲမှာဘာဖြစ်လဲနေရဘာလို့လဲရှောက်လာဘာမှလုပ်လို့မရတော့ဘူးဗတိဇံမင်္ဂလာခံတယ်ဆိုတာမင်္ဂလာဖျားเจ้าမှာမင်္ဂလာဆောင်ယုံပြရုပ်တစ်ခုပြဖို့အတွက်ပဲတကယ်အထင်မှာမဖြစ်ဒါပေမဲ့အဲ့လိုဆောင်တာလေးကိုလူတွေကမဖြစ်နဲ့တဘုံချတရားကိုချိန်တတ်တာဒီအမျိုးသမီးကြော်တယ်မယုံကြည်သူတယောက်ကိုတော့မှယုံကြည်သူပုံစံမျိုးနဲ့မင်္ဂလာဆောင်နိုင်အောင်အသင်းတော်မှာတိုင်းအုပ်ဆရာရဲ့အရှိမဘာလို့လဲနှစ်ချင်းတော့အဲ့ဒီသူလည်းနှစ်ချင်းခံမဲ့မယုံကြည်သူအမျိုးသားကအရာရာရှိတဲ့လူဌာနဆိုင်ရာအကြီးအကဲလားယာသူတစ်ခုခုရှိတဲ့လူငွေကြေးချက်လာတဲ့လူတွေကအများထင်ကြည်သွားတာဒါပေမဲ့အထဲမှာရှိတဲ့နတ်ဆိုးကအချိန်တန်တဲ့ခါမှာစားကြည့်ပါလို့လားပြဒါကကလေးတွေမွေးလာတဲ့ခါမှာကလေးတွေရောပဲမိန်းကလေးဆိုရင်နားပါယောက်ျားလေးဆိုရင်ရှင်ပြူရစသည်ဖြစ်ဆိုတော့ကျွန်တော်ပြောချင်တာကဒါမှားရင်းချင်းဆိုင်ရာမှားရင်းဆိုလက်ထပ်ထိုင်ပြချင်းဆိုင်ပါလေကဲဒီမှာဆက်ပြရ20နှစ်17တစ်ချိန်ပြည့်တော့တိုးတက်လာတယ်နော်မကောင်းတဲ့ဘက်မှာတော့ရကျွင်းရှင်ဘင်းသမီးယောရှဘဒီအခရီအီတာယောရှာကိုအတိခံရတော့ဆွေတော်မျိုးတော်ထဲကခိုးယူ၍တူနစ်တူဤနို့ထင်းကိုအိတ်ခမ်းထဲ၌ဝတ်ထား၏ထို့သောယောဟောယမင်းကြီးတမီယစ်ပရောဟိတ်ယောယဒါဤမယားဖြစ်သောအာခစီဤနမယောရှဘသည်အာတလီလမယောရှဤအသက်ကိုလွတ်စေခြင်းကဝတ်ထားတစ်ဖြစ်6နှစ်ပတ်လုံးယောရှသည်သူတို့နှင့်အတူဗိမာန်တော်၌ပုံဆောင်လျက်နေလေအာတလီသည်ဆိုဆံလေ၏ဟုတ်လားအဲ့ဒါကိုတေချာချင်း30ကနေစဖတ်လိုက်ပိုကောင်းမယ်30ဆက်ဖြစ်ပေါ့အာခစီဤမေတော်အာတလီသည်မိမိသားတေချောင်းကိုသိမြင်တော့ထား၍ယူဒဘီဤဆွေတော်မျိုးတော်အပေါင်းတို့ကိုတုတ်တယ်ပင်ရှားလေ၏တို့ရတွင်ရှင်ပြန်သမီးယောရှဘဤအာစခိဤသားယောရှကိုအသေးခံရတော့ဆွေတော်မျိုးတော်ထဲကခိုးယူ၍တူဤနို့ထင်းကိုအိတ်ခမ်းထဲ၌ဝတ်ထား၏ထို့တို့ယောဟောရဲ့မိကြီးသမီးယစ်ပရောဟိတ်ယောယဒဤမယားဖြစ်သောအာခစီဤနမယောရှဘသည်အာတလီလမယောရှဤအသက်လွတ်စေခြင်းကဝတ်ထားသဖြင့်နားလေဒါပထမ621 5 6ကဒီမျိုးသမီးကသူ့ယောက်ျားကိုဘာလုပ်လဲမကောင်းလို့လားဖြစ်တယ်ကဲသူ့သားနဲ့ပတ်သက်ပြီး622
620နှစ်အပိုင်းငယ်နှစ်3အားလေးတော့ဖတ်ကြည့်ပြီးရှင်လေ620နှစ်နှစ်နဲ့3 ခစီဒီ အာခစီဒီအသက်22နှစ်ရှိသောနန်းထိုင်ယေရုရှလင်မြို့၌တနစ်ဆိုးဆန်လေ၏မေတော်ကအောမရိညီအာတလိအမည်ရှိ၏မေတော်ဒီမကောင်းသောအကြံကိုပေးသောကြောင့်ထိုမင်းသည်အာဟတ်အမျိုးလိုက်ရလန်းတို့လိုက်၍အာဟတ်အမျိုးကဲ့သို့ထရဖျားရှိတော်၌ဒုစရိုက်ကိုပြု၏ခမဲတော်တေသောနောက်အာဟတ်အမျိုးသားတို့သည်အာခစီကိုအကျိုးနည်းစေခြင်းကမကောင်းသောအကြံကိုပေးကြ၏ ဟုတ်ပြီကျွန်တော်ကလိုက်ဆိုပေးပါပထမယောက်ျားတုန်းကနော်လိုက်ဆိုပေးပါယဟောယံတုန်းကလိုက်ဆိုပေးပါယဟောယံသည် ယဟောယံသည် အာဟသမီးနှင့် အာဟသမီးနှင့် စုံဘက်တစ်ဖြစ် ဆုံးဖတ်သဖြင့် အာဟအမျိုးကဲ့သို့ အာဟအမျိုးကဲ့သို့ လိုက်၍ လိုက်၍ သာဝပြရှိတော်၌ သာဝရဘုရားရှိတော်၌ ဒုစရိုက်ကို ဒုစရိုက်ကို ပြု၏ ပြု၏ အဲ့ဒါကယောက်ျားသူ့ယောက်ျားလက်ထက်ကဲသူ့သားလက်ထက်မှာလိုက်ဆိုပေးပါလိုက်ဆိုပါမေတော်သည် မေတော်သည် မကောင်းသောအကြံကို မကောင်းသောအကြံကို ပေးသောကြောင့် ပေးသောကြောင့် ထိုမင်းသည် ထိုမင်းသည် အာဟအမျိုးလိုက်ရလန်းသို့ အာဟအမျိုးလိုက်ရလန်းသို့ လိုက် လိုက် ၍ ၍ အာဟအမျိုးကဲ့သို့ အာဟအမျိုးကဲ့ သာဝ သို့ ပြရှိတော်၌ သာဝရရှိတော် ဒုစရိုက်ကိုပြု၏ ၌ဒုစရိုက်ကိုပြု၏ ပြီးရင်အဲ့ဆိုပါအာခစီဤမေတော် အာခစီမေတော် အာတလိသည် အာတလိသည် မိမိသားပေချောင်းကိုသိမြင်တော် မိမိသားသေးကြောင့်ကိုသိမြင်တော်ထား ယူ ၍ ဒပြည်ဤ ယူရပြီ ဆွေတော်မျိုးတော် ဆွေတော်မျိုးတော် အပေါင်းတို့ကို အပေါင်းတို့ကို သုတ်တင်ပယ်ရှင်းလေ၏ သုံးသင်ပယ်ရှင်းလေ၏ အာတလိသည် အာတလိသည် စိုးစံလေ၏ ဆိုးဆန်လေ၏ တတိထားမိမယ်နော်တဖြည်းဖြည်းနဲ့သူကဘာဖြစ်လာလဲ ဆိုးဆန် မိုင်းမြင်မှုကယူဒနိုင်ငံထဲမှာဟိုကလောက်အာရဗ်ပုံမြင်တရားဆိုရင်ခေါင်းလေးဝင်ပြစေ လက်ကလေး အဲ့လက်ကလေးဝင်ပြစေဒါဆိုတော့တကူလုံးဝင်လာတာဗျယောက်ျားကောင်တော့ဒုစရိုက်ကလည်းကျွန်တော်တတ်တာအဲ့လိုနေရာယူလာဗျအစားတော့ယောက်ျားတုန်းကတော့ခင်မွန်းဆိုတော့သူတလားတော့ကျွန်တော်ချက်ကျိုးမကန်ဘူးဗျတားလက်ချက်ကြတော့အမေနဲ့သားဆက်ဆံရေးဖြစ်သွားပြီလေတားလက်သိရောတားနေရမှာသူကိုယ်တိုင်မလုပ်လဲမြေးကိုနမ်းမတင်တော့ဘူးဘာလုပ်လိုက်လဲယူဒနိုင်ငံရဲ့ချီးနှံကိုဘာလုပ်လဲတကယ်အမဲဆက်ကြီးဗျပြောမယ်ဆိုရင်ဒါကြောင့်ခရိယန်တို့ရဲ့လက်ထပ်ထိမ်းများချင်းသည်လေနှုတ်ကပတ်နဲ့မညီညွတ်ရင်စာတန်မာနရဲ့ဝင်ပေါက်တစ်ပေါက်ကဖြစ်တယ်ဖြစ်သွားနိုင်ဟုတ်လေလက်ထပ်ထိမ်းများချင်းကစာတန်ကဘာလို့လာလဲတကယ်တော့ပြောမယ်ဆိုရင်တော့တာမန်အရာကြည့်ရင်အာတလိကယူဒချီနန်းကိုသိမ့်ပိုက်ပြီးဒီယူဒမေမျိုးသားစီလေးဆက်ကိုတတ်တာကတမယိုးကြချင်းရိုးရိုးပဲထင်မယ်တကယ်တော့အရှင်ယေရှုမွေးဖွားလာမဲ့ဒါဝိဒ်မင်းမျိုးကိုသူကတုတ်တင်နေတာတစ်ဖက်ကကြည့်ဒါကြတော့အာတလိကစာတန်မာနအသုံးပြုခြင်းခံလိုက်ရတဲ့စာတန်ရဲ့လက်ကင်တုပ်ပဲပြောမယ်ဆိုရင်တော့ကပောင်းကြခန်းကြီးလေးမှာဆိုဘာလို့လဲကာယနာလက်နဲ့မေရှိယမွေးလာမဲ့အာဘေလာကိုတတ်တယ်အခုဒီမှာလဲအာတလိလက်နဲ့မေရှိယမွေးလာမဲ့ဟလာယူဒမင်းမျိုးရဲ့မျိုးဆက်ကြီးဘာလို့လဲတတ်တယ်နောက်ဓမ္မသစ်မှာဟေရုမင်းရဲ့လက်နဲ့မေရှိယဖြစ်တဲ့အရှင်ရှုဘာလို့လဲတတ်ဖို့ဒါကျမ်းစာထဲမှာအဲ့ဒီဟာတောက်လျှောက်စာရမဏဘာလို့လဲဒီမေရှကဘာသူကဘာသားတွေကိုအတိငရဲကကဲတင်ရွေးနှုတ်မဲ့လမ်းကြောင်းကြီးကိုနီးလန်းပေါင်းစုံနဲ့သူကဘာဖြစ်လဲဖြတ်စည်းဖို့အဲ့ဒီထဲမှာနီးလန်းတစ်ခုကအခုပြောလိုက်ပါလေလက်ချ ထိန် ထိန် ရ ရချင်း အခုလဲစာရမဏဘာလို့နေလဲ လုံးတယ် အသင်းတော်တွေထဲမှာမညီတဲ့တကူထမ်းခြင်းအားဖြင့်အသင်းတော်တွေအားဖြင့်အသင်းတော်မှာပါဝင်တဲ့ခရိယန်အိမ်တော်မိသားစုတွေအားဖြင့်ဖျားပုံးထင်ရှားရမယ်ဆိုတဲ့အစီအစဉ်ကြီးကိုစာရမဏကဘာလို့နေလဲ ဖေရှာ တန်းတန်းတော့ဖြည့်ဆည်းနေတယ်နော်တန်းတန်းတော့ဖြည့်ဆည်းနေတယ်ကျွန်တော်မြင်တယ်ခရိယန်အိမ်တော်တွေထဲမှာတော့မညီသောတကူထမ်းပြီးတော့ယုံကြည်သူနဲ့မယုံကြည်သူတအိမ်ထဲမှာတမိုးအောက်မှာရောထွေးနေမယ်ဆိုရင်ကျွန်တော်ရှင်းတယ်အပြင်ကိုသာသနာပြုဖို့ဆိုတာဘာဖြစ်လဲ မလို့ လူတွေပြောတော့မလဲကျွန်တော်တို့အေးမီလာမဟောနဲ့အန်ကဲရဲ့ချွေးမအောင်အရင်ဟောပါဦးအန်ကဲရဲ့တမက်ကိုအရင်ပြောင်းလဲအောင် လို့ပေါ့ အန်ကဲရဲ့မြေးလေးတွေကိုပြောင်းလဲအောင်ကိုယ့်ရဲ့တသက်ခံချက်ကြီးကဘာဖြစ်လဲမလားတော့ဘူးလေဒါကြကျွန်တော်တို့ကအပြင်ကိုသာသနာပြုချင်တဲ့ကမှာကိုယ့်အိမ်ထဲမှာကိနေမှားနေတဲ့ကိုယ်ွယ်မှုပြုတဲ့လူတွေရှိနေတယ်ဆိုရင်ကိုကရှစ်ထူလို့ မရ မရတော့ဘူးဒါကြောင့်ဒီအခန်းကဏ္ဍကိုအသင်းတော်မှာတတိထားဖို့ဘာဆိုရင်အသင်းတော်အစားအိမ်တော်အစားလက်ထပ်ထင်းများခြင်းကလက်ထပ်ထင်းများခြင်းအစားညီသောတဘိုးထမ်းခြင်းက
အဲ့ကြောင့်ကြည့်တော့ဒါဒီကိစ္စကဘာမှမဟုတ်ပြီပဲချော့ပါပြောလေယူပြီးမှပဲပြောင်းလဲအောင်လုပ်မယ်အချိန်ကြီးများရှိပါသေးတယ်ဒါသူ့ရဲ့အတွေးခေါ်ဖြစ်ပါတယ်မယူခင်ကတော့မပြောင်းလဲတဲ့လူတစ်ယောက်ဟာယူပြီးမှပြောင်းလဲဖို့ဆိုတာအလားအလာပါဖြစ်တယ်အခုလိုကြည့်လေအာတလီကသူ့မိဘရဲ့နိုင်ငံကနေထွက်ပြီးယူဒနိုင်ငံထဲမှာနှစ်ပေါင်းများစွာလာနေပြီပဲညင်းချီတဲ့အရွယ်ရောက်ပြီပဲဒီအမျိုးသမီးကစိတ်ဓာတ်ကြီးကမာတယ်နော်အဲကြောင့်မယုံကြည်သူတယောက်ဟာယုံကြည်သူအတိုင်းဝိုင်းထဲမှာနှစ်ပေါင်းများစွာလာနေပြီပဲယုံကြည်သူဖြစ်လာမယ်လို့တရည်ပြောလို့မရဘူးအဲကြောင့်ကျောင်းစနေကိုယ်သဘောကျတဲ့အမျိုးသားအမျိုးသမီးတွေမယုံကြည်ဘူးဆိုရင်လွတ်ပတ်တော်ရဆိုရက်တန်းကစိတ်ကူးထဲမှာမထဲနဲ့တော့ဒါကိုယ့်ရဲ့ဝိညာဉ်ရေးရနဲ့တခြားသောအခန်းကဏ္ဍကိုတနည်းထိုင်ပါဖြစ်လေဒုက္ခပေးမယ်ဆိုတော့ဒီပေါ်ပြချင်တယ်ဒုတိယအကြောင်းအရာဘာရအောင်မာရင်တော်လက်ထထိညာချင်းဆိုင်ရာဆက်နွယ်မှုဒုတိယကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်မာရင်တော်လူမှုရေးဆိုင်ရာဆက်နွယ်မှုကျန်ပါပြီမဲ့622တစ်တစ်ချက်နှစ်တစ်ချက်30တစ်ချက်ဒီရဲ့နေ့ရဲ့30ကျွန်တော်ဖတ်ကြည့်အောင် အာရလူတို့နဲ့လိုက်လာတော့ 322အာ sorry ကျွန်တော်ရေးတာမှာပါ sorry 322ကြည့်ရမယ် sorry 322ဒီရဲ့နေ့ရဲ့30ရဲ့ ရှရီပီနဲ့ဣသရေလပြည်တီစစ်မတိုက်ပဲ3နှစ်နေပြီးမှတတိယနှစ်တွင်ယူဒရှင်မင်းယောရှဖတ်တီဣသရေလရှင်ဘုရင်ဆန်တော်လာ၏ကျွန်တော်ရေးမယ်ဘယ်သူကဘဒုစီလာယောရှဖတ်ကဣသရေလရှင်ဘုရင်ထံတော်လာတယ်ဣသရေလရှင်မင်းကဘဒုလေအဲ့ချိန်လူလဲဟယ်လိုဟုတ်ပါလေအာဟတ်နဲ့ယောရှဖတ်နဲ့သူတို့တချိန်နဲ့အာဟတ်စီကိုဘယ်သူကသွားတာလဲယောရှဖတ်ကတော့လေရှုံးကြည်သူကမယုံကြည်သူစီတကူးတကသွားပြီးဘာလုပ်လဲမိတ်ဖွဲ့အမှလာဆိုတဲ့စကားလုံးကိုကျွန်တော်အထူးပြုချက်ယူရရှင်ယောရှဖတ်ဟာဣသရေလရှင်အာဟတ်စီလာတယ်လို့ပြောတာဒီကနေကျွန်တော်အင်းချင်တဲ့ဟာဘာလို့ဆိုကျွန်တော်တို့ဒီယုံကြည်သူတယောက်ဒီမယုံကြည်သူတယောက်နဲ့မိတ်ဆွေဖွဲ့လို့ရပါတယ်ဒါပေမဲ့မိတ္တဟာယဖွဲ့လို့မရဘူး friendship တော့လုပ်လို့ရတယ် fellowship တော့လုပ်လို့မရဘူးမိတ်ဆွေတော့ဗါလဲအပေါ်ယံလူမှုရေးပိုင်းဆိုင်ရာခန္ဓာတွေမှာတော့ဘာလုပ်လဲမဒီနေရာနဲ့လာရုံးကြီးချွေပြောလို့ငါကားလိုက်စင်ဝင်မလို့တိတ်မလုပ်ကြဘူးငါ့ကိုနည်းနည်းပါးပါဘာလုပ်လဲကူညီပါအောင်ဒီလိုကိစ္စတွေကတော့ကျွန်တော်တို့လူချင်းဘာလို့လဲကူညီလို့ရတယ်ဒါကတဒနာမဟုတ်ဘူးငါစေကံသွားမလို့စေရုံမှာ appointment ရှိတယ်အဲ့ငါ့ကိုဟုတ်လားငါအိမ်မှာငါ့ကိုလိုက်ပို့မဲ့လူတွေမရှိလို့ငါလည်းကောင်းမမောင်းတက်တယ်လို့ငါ့ကိုလိုက်ပို့ပါလို့မယုံကြည်သူတယောက်ကအကူကြီးတောင်းရင်ကူညီရမယ်ကဒါလည်းလောက်ကတော့ဒါပေမဲ့ငါဘေးတင်သွားမင်းမလို့ငါနက်ကတော့စီမှာသွားပြီးပူဇော်ပတ်တာမလို့မင်းငါ့ကိုကူညီပါဆိုတော့ဒါတော့ကျွန်တော်တတိထားဖို့လိုတယ်အခါကျရင်လူမှုရေးကိစ္စတွေကဝิญญาကိစ္စကိုဘာလို့လဲလာပြီးပုတ်တိုက်မှုရှိတယ်ဗျလူမှုရေးကိစ္စတွေကဝิญญาကိစ္စတွေဘာလို့လဲမကျွန်တော်စီက
အတိဓမ္မဝင်ဆောင်ညီမငယ်တယောက်ရှိတယ်သူကမယုံကြည်သူတွေအမတမ်းမှများပြတဲ့မြို့ကလေးမှာသူကအစင်ခံတယ်မြို့သူမြို့သားတွေလည်းအရန်ခင်းတယ်ဒါနောက်ပိုင်းမှာဘာဖြစ်လာလဲဆိုရင်အဲ့ဒီလူမှုရေးပိုင်းဆိုင်ရာခင်တာကနေမြို့သူမြို့သားတွေကဘာလုပ်လာလဲဆိုရင်အဲ့ဒီခရိယန်ဓမ္မဆရာမလေးကိုသူတို့ရဲ့ဘာသာရေးခေါင်းဆောင်တွေကိုစွန့်ကျွေးတဲ့အခါမှာသပွဲကိုဘာလုပ်ခဲ့လဲမခိုင်းတယ်အဲ့ဒါလုပ်လာတယ်နော်ကျမ်းမလုပ်ပေးပါဦးဒါတော့တကယ်တော့နားလည်ရမှာဗျမယုံကြည်သူကတော့မယုံကြည်သူတွေအများကြီးရှိတဲ့အထဲမှာအသင်းတော်ရဲ့ယုံကြည်သူတွေကိုဝิญဉ်ပိုင်းဆိုင်ရာမှာဥဆောင်လမ်းပြနေတဲ့ဆရာမကိုဘာလုပ်ကြလဲသူတို့ကအကူကြီးတောင်းတယ်ဆရာမလည်းလုပ်ပေးတယ်ကအဲ့တော့လုံးဝမဖြစ်တဲ့ကိစ္စဘယ်ရည်လာတာလဲလူမှုရေးကနေဝิญဉ်ရေးရာကိုလာပြီးပါလေထိခိုက်ဒါလူတွေအပြတ်ပြောထားတာတခြားကိစ္စတော့ငါလုပ်ပေးနိုင်တယ်ဒီကိစ္စကတော့ဖေးလိုက်ငါမလုပ်ပေးနိုင်ဘူးဒီဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျွန်တော်ကင်းကင်းရှင်းရှင်းပါဖေးလိုက်ကျွန်တော်ကလေးတွေကြောင်းမှနေတယ်ဗျာကျွန်တော်အချင်းမြောက်ဆိုတော်တော်လေးကြော်ဖြတ်လာတယ်ခုငယ်လေးကျောင်းထဲမှာမလုပ်လဲဘာသာရေးနဲ့ပတ်သက်တဲ့အလူငွေတွေကောက်တယ်ကျွန်တော်တို့အပြတ်ပြောတယ်ထည့်လို့မရဘူးတခြားခရိယန်တွေလည်းထည့်တာပဲမွတ်စလင်တော်ထည့်တယ်မဟုတ်ကျွန်တော်ထည့်လို့မရဘူးကျွန်တော်ဘုရားမကြိုက်ဘူးကျွန်တော်သားလေးဆိုရမ်းကြောက်တယ်နော်ဆရာမရှိပါဒါပေမဲ့ရုံခန်းခေါ်ရင်ငါတို့လာရုံခန်းမှာလာတွေ့မယ်အကျိုးကြောင်းပြောမယ်မရဘူးဆိုတော့ဆုံးကြောင်းထုတ်မယ်ဗျကြောင်းထုတ်လိုက်တခါကျကျွန်တော်ကပြီးဆုံးတယ်ဘာလို့လဲပြီးရောဒါပေမဲ့ကျောင်းမှာတခြားလိုအပ်တဲ့ကျွန်တော်သားကြီးဆိုရင်ကျောင်းကပြည်စင်ယူတော့မဲ့ဆရာမတွေနဲ့ပတ်သက်ပြီးတော့မှအလူငွေကောက်တယ်ကျွန်တော်အများကြီးပေးတယ်နော်ကျွန်တော်သိတော့မှမပြီးကျွန်တော်ဒီနေ့တည်း2000လား3000လားဆရာမတော့ပြန်ပေးချင်တယ်နော်များလုံးလည်းဟုတ်ဒါကိစ္စမရှိဘူးဒါကဆရာမတွေကိုဂုဏ်ပြုတဲ့အနေနဲ့ဘာသာရေးနဲ့မဆိုင်ဘူးကျွန်တော်အဲ့ကဏ္ဍတွေခွဲဖို့လို့ရပ်ကွက်မှာဘာသာရေးအလူငွေကောက်ကျွန်တော်လုံးဝမထည့်ဘူးဒါပေမဲ့အခုမဲ့ညောင်ပုတ်ဆယ်တာတို့ညောင်ပင်ခုတ်မှာတို့ပတ်စံကောက်တယ်ကျွန်တော်ဘာလို့လဲတက်လိုက်တော့ကျွန်တော်တို့ထည့်တယ်ဗျဒီလိုကိစ္စအဲ့တော့ကျွန်တော်အဲ့ဒါကိုပိုင်းခြားဖို့လို့နော်ကျွန်တော်ကလက်ပေါက်ကတ်တဲ့လူတွေမဟုတ်ဘူးအမြဲတမ်းရက်ွက်ထဲမှာသူများနဲ့ရှင်တွဲနေထိုင်ပြီးထော်လော်ကန့်လန့်လုပ်တဲ့လူမဟုတ်ဘူးဆိုတော့ပြဖို့လို့ငါတို့ဒီလူမှုရေးခေါင်းပါတာမဟုတ်ဘူးတခါကြရင်လူမှုရေးကိစ္စတွေကဘယ်ကိုခေါင်းတင်သွားလဲဝိညာဉ်ရေးအဲ့ဒါတော့တတိထားဖို့လို့တချို့အမြင်နော်မသိမသာနဲ့ကျွန်တော်ကအဲ့ဒါကြောင့်တက်သားတဲ့နေရာမှာတက်သားရမယ်လိုက်ရောတဲ့နေရာမှာဘာလို့လဲဟုတ်တယ်အခုဒီမှာယူဒရှင်ရဲ့ယောရှဖတ်ဒီဣသရေလရှင်မင်းစီမှာလာတဲ့အခါမှာအပိုင်ငယ်နှစ်ဖတ်ပေးပါဣသရေလရှင်မင်းကလည်းဂီလက်ပီယာမုတ်မြို့သည်ငါတို့နိုင်ငံအဝင်ဖြစ်သည်ကိုသင်တို့မသိလောငါတို့သည်ရှုရိဘုရင်လက်မှမနှုတ်မယူပဲငြိမ်သက်စွာနေကြပြီတကားဟုမိမိကျွန်တို့အားဆို၏ဟုတ်ပြီနောက်30ဣသလရှင်ဘုရင်နှင့်ယူဒရှင်ဘုရင်ယောရှဖတ်တို့သည်မြင်းမြောက်တန်စာကိုဝစ်ဆင်လျက်ရှမာရိမြို့တကားဝါရှိဟင်းလင်းသောအယနာယာဇပလင်တို့အပေါ်မှထိုင်၍ပရောဖက်အပေါင်းတို့သည်ရှေ့တော်၌ဟောပြောကြ၏တိလားယာဇပလင်ပေါ်မှာနေပြောက်တန်စာကိုဝစ်ဆင်ပြီးယာဇပလင်ပေါ်မှာထိုင်နေဟုတ်ပြီနောက်တစ်ခုကြည့်အောင်အဲ့ဒါထဲဆိုတာက619နှစ်619ပိုက်နဲ့နှစ်အမှပို့ပြီးတော့ပြတာလေးပဲ619နှစ်ဟာနန္ဒာ prophet ယေဟုဒီယောရှဖတ်မြင်းကြီးကိုခီးဦးကြိုပြုအပ်တော့ကဆက်သွားရင်မြင်းကြီးတင်တရားတော်သူတို့ကိုမဆတ်တဲ့တော့ဆောရဖျားကိုမိုးတော်သူတို့ကိုချစ်တဲ့တော့အခုပြုတော့အမှုကြောင့်ထားထိုင်အနဲ့တော်ဒီမြင်းကြီးအပေါ်တော့တက်ရောက်နေပြီဟုတ်ပြီအတူချုပ်ပြောမယ်ယူဒရှင်ရဲ့ယောရှုဖတ်ဒီသူခမီးခမက်တော်တဲ့ဣသရေလရှင်ရဲ့အာဟန်စီမှာအလေပတ်သွားတယ်အဲ့ဒီရောက်တဲ့အချိန်မှာဘာဖြစ်နေပြီလဲဣသရေလနိုင်ငံကရှုရိနိုင်ငံနဲ့မကြခင်မှာစစ်ခင်းချင်းတော့မယ်အဲ့ချိန်မှာယောရှုဖတ်ကိုဟိုလူကဘာလုပ်လဲခေါ်တယ်ငါနဲ့လိုက်ခဲ့ပါအဲ့မှာယောရှုဖတ်မပြောလဲအကျွန်ုပ်ဒီအရှင်မင်းကြီးကဲ့သို့ဖြစ်ပါတယ်အကျွန်ုပ်လူတို့ဟာအရှင်မင်းကြီးလူကဲ့သို့ဖြစ်ပါတယ်ဆိုပြီးဒီစစ်ပွဲထဲမှာကိုနဲ့မဆိုင်တဲ့ကိစ္စမှာဘာလုပ်လဲပါတယ်
သွားပါအဲ့သွားပါပြီးတော့ဖခင်ရဲ့ဂရုဏာတော်ပေါ့ဂရုဏာတော်ဆိုတာခံတဲ့အတိုင်းမှာခံရတာတကယ်တော့ဖခင်သူ့ဝင်နေပြီးသားနော်ဒီစစ်ပွဲမှာဣသရေလရှင်မြင်းသေမယ်ဆိုတာ तू သိပြီးသားဒါပေမဲ့မိုက်တာဘယ်လောက်မိုက်လဲဆိုရင်လိုက်သွားတယ်ဗျာယောရှဖတ်ကအဲ့တော့တိုက်ပွဲမှာလက်မတင်လေးနော်ဘာလို့ရန်သူရှင်မြင်းကလည်းအရန်လေတယ်နော်သူကြတော့တာမန်စစ်သားလို့ဝတ်တယ်ယောရှဖတ်ကိုကြတော့မင်းတပ်ကစားတယ်တိုက်ပွဲမှာရှုရိစစ်သားတွေကယောရှဖတ်ကိုပဲတိမ်မေးလိုက်တာနောက်ဆုံးယောရှဖတ်ကကျွေးကြော်မှကျွေးကြော်ဆိုဖြစ်တယ်ငါအာဟတ်မဟုတ်ဘူးကွာလို့အော်တာဖြစ်နိုင်တယ်အဲ့တော့ तू ကအသက်ဘေးကနေလက်မတင်လေးပါဖြစ်တယ်ဟုတ်တယ်ဟုတ်လားအဲ့စစ်ပွဲပြန်လာတဲ့ခါမှာ prophet ကသူ့ကိုဘာလုပ်လဲအပြက်ပြောတာဘာပြောလဲမတရားသောသူတို့ကိုအရှင်မင်းကြီးမဆတင်သလားသာရဘုရားကိုမုန်းသောသူတို့ကိုအရှင်မင်းကြီးချစ်တင်သလားဘယ်လိုပြောလဲအာဟတ်ကိုပြောတာအာဟတ်ဒီမတရားတဲ့သူဘာလို့လဲတိုင်းပြည်ကိုမှားယွင်းတဲ့ကိုယ်ွယ်မှုနဲ့မိတ်ဆက်ပေးခဲ့တဲ့ဘုရင်တိုင်းသူပြည်သားတွေကိုလမ်းမားကိုဘာလုပ်ခဲ့လဲဥဆောင်ခဲ့တဲ့ဘုရင်ပြည်သူဘာလုပ်ခဲ့လဲဘုရားကိုမုန်းတဲ့သူဘာလို့လဲဖျားလူဖြစ်တဲ့အေလိယကိုတစ်ချိန်လုံးမှာဟုတ်လဲတတ်ချင်တာလိုက်ရှာနေတာတိတ်တက်စင်းတနိုင်ငံဝင်တနိုင်ငံထွက်တလမ်းဝင်တလမ်းထွက်တမျိုးဝင်တမျိုးထွက်ဖျားကွယ်ကာလို့ကအေလိယကအသက်မဆုံးရှုံးခဲ့တာပြောချင်လားဖျားကိုမုန်းတဲ့သူဖျားကိုမုန်းတဲ့သူကိုယောရှဖတ်ကဘာလုပ်လဲအခုညီပေးတယ်ဘာနဲ့ပတ်သက်ပြီးတော့လဲလူမျိုးရေးဒါကြောင့်ကျွန်တော်ဒီနေ့ပြောချင်ပါတယ်လူတွေကိုမိတ်ဆွေအနေနဲ့ပေါင်းတာပြဿနာမရှိပါဘူးယုံကြည်သူဒါပေမဲ့ကိုပေါင်းတဲ့လူရဲ့လုပ်တဲ့အရာတွေကတက်ကပတ်တော်နဲ့စန့်ကျင်တဲ့အရာတွေဖြစ်နေပြီဆိုရင်တော့ကျွန်တော်တို့ရန်တန်းကကဲဇာလန်ပထမမြောက်ဇာလန်အပိုက်နဲ့ထိကနေတော့ဖတ်ပေးပါပထမမြောက်ဇာလန်အပိုက်နဲ့ထိကနေတော့မတရားသောသူတို့ဤတောက်ကျခြင်းတို့မလိုက်သူတို့ဤလမ်းနဲ့မရမနေပထမမြောက်ဇာလန်ဟုတ်တယ်မှန်တယ်ကြည်လေးဟယ်လိုမတရားသောသူတို့နဲ့တိုက်တွန်းခြင်းကိုမလိုက်လူတို့ဤလမ်းတွင်မရမနေမထီမဲ့မြပြုသောသူတို့ဤအစည်းအဝေး၌မထိုင်တော်ရဖျားဤတရားတော်၌မွေးလျော်၍တရားတော်ကိုနေညမပြတ်ဆင်ခြင်အောင်မေ့သောသူသည်မင်္ဂလာရှိအကြောင်းမူကားထိုသူသည်မြေနားမှာစိုက်လျက်မိမိအချိန်တန်မှအသီးကိုတီး၍ရွက်မညှိုးနှံ့တတ်သောအပင်နှင့်တူ၏ဟုတ်ပြီရပြီဘာတွေ့ရလဲကျမ်းစာကအသက်ပြောထားတော့မတရားလို့သူတို့တိုက်တွန်းခြင်းလို့မလိုက်လူတို့တွေလမ်းတွေမရမနေမရှိလက်မြင်ပြီးတော့သူတို့အစည်းအဝေးနိုင်မထိုင်ဒီအချက်တွေအားလုံးကိုယူဒရှင်နဲ့ယောရှဖတ်ကအာဟတ်နဲ့လူမှုရေးအရာဆက်ဆက်တဲ့အခါမှာချိုးဖောက်ပြီးသားဖြစ်သွားတယ်။ဘာမသိတော့ဘူး။တရားတော်နဲ့မမွေးလို့တရားတော်ကိုလင်းညမပြတ်တရားတော်ဆိုတော့ prophet မိခါပြောတဲ့စကားဘာပြောထားလဲ prophet မိခါကအာဟတ်ကိုဘာပြောလဲအရှင်မင်းကြီးစစ်ချီတော်မူပါနိုင်ပါလိမ့်မယ်အာကြီးကြီးနောက်ဘုရားခင်ကလည်းဗျာဒိတ်ပေးထားတယ်ဒီစစ်ပွဲမှာအာဟတ်ဒီတေပြီးတော့ဣသရေလတိုင်းပြည်သားတွေကတိုးထိတ်မရှိတဲ့တိုးတွေကဲသို့လွတ်မယ်ဆိုတာသူသိပြီးသားစစ်ကမတိုက်ရသေးဘူးဘုရားခင်ပြတ်သားတဲ့ယူပါယုံနဲ့ prophet စကားအဖြစ်ဒီစစ်ပွဲမှာအာဟတ်ကျင်းတွေပေါက်တေမယ်ကျင်းတွေပေါက်စစ်ရှုံးမယ်ဆိုတော့ဘယ်လိုသိလဲယောရှဖတ်ဒါတော့ယောရှဖတ်ကအမှန်မရှိဘူးဗျဟိုလူကသူ့လှည့်စားတယ်နော်ဘုရားကဂရုဏာတော်ကြီးပါတဲ့ဘုရားဖြစ်တဲ့ယောရှဖတ်ကိုတီးပေးရတယ်ဘာလို့လဲဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာမှားယွင်းတဲ့လူမှုရေးဆိုင်ရာဆက်နွယ်မှုတွေကိုလည်းကျွန်တော်တတိပါလို့လုပ်နေတယ်ကျွန်တော်6လပိုင်းမှာကျွန်တော်မလေးရှားသွားတယ်ညဘက်မလေးရှားမှာကျန်းစာတင်တယ်ကျွန်တော်ညတနာရီလောက်ဖြစ်မယ်ကျန်းစာတင်ပြီးတော့မလေးရှားကကျွန်တော်ကိုကျန်းစာတင်ဖို့ဖိတ်တဲ့အသင်းတော်ကကျွန်တော်ကိုညလေစာပဲခေါ်မလားသူတို့ကညတကောင်ကြီးအဲ့မှာကျွန်တော်ကိုအစားတော့ကျွေးတယ်ကျွန်တော်မှတ်တာမှမှရင်ချပါတီလိုဟာမျိုးဟိုအာလူတွေပါနေနဲ့စားရတာလေစားနေတဲ့အချိန်မှာကျွန်တော်တယ်လီဖုန်းကိုဖွင့်လိုက်ဟာကျွန်တော်လန့်သွားတယ်ဘာလို့လဲဆိုရင်ကျွန်တော်ကို friend request ပို့ထားတဲ့လူတွေ3-5ယောက်ရှိကြည့်လိုက်တော့ကျွန်တော်နဲ့10တန်းလုံးကနေခဲ့တဲ့ကြောက်တငယ်ချင်းတွေဖြစ်နေပြောမယ်ဆိုတော့10တန်းလုံးကတော့တကယ်ကောင်းမှုဆိုပဲပေါင်းခဲ့တယ်မဲ့ခုနကကျွန်တော်ပြောသလိုလေတို့လည်းကျွန်တော်ဘာလို့ရင်းနေမပေါင်းတော့လဲဆိုရင်သွားတဲ့ direction ကမဖြစ်ဘူးအတူတူပြောမယ်ဆိုရင်တော့မတူတော့တို့ကျွန်တော်ပြန်ဆက်သွယ်တယ်ဒီမလာခင်မှာတို့ကျွန်တော်ဘာလို့ဆိုရင်တ
တငယ်ချင်းတွေတွေ့ဆုံပွဲဆိုကျွန်တော်ဒီလိုဒီ hotel တစ်ခုမှာကျွန်တော်ဖိတ်တယ်ဒါကျွန်တော်မသွားခဲ့ဘူးဘာလို့မသွားဆိုရင်သူတို့ရဲ့အစီအစဉ်မှာအရက်သေးစားပါဖြစ်လေကျွန်တော်ငါ့ကိုတွေ့ချင်ရင်ဂျီယိုဆိုင်မှာတွေ့လို့ရတယ် KFC ဆိုင်မှာတွေ့လို့ရတယ်နေဘက်တွေ့လို့ရတယ်ကျွန်တော်တို့ပြောတယ်ညတော့အဆင်မပြေဘူးငါအတွက်တို့တကောင်ရမှာတော့စနေမူးကြယူကြအဲ့ထဲမှာကျွန်တော်သေအောင်ဆရာတယောက်နေတယ်မသွားချင်ဘူးဗျကျွန်တော်စိတ်ထဲမှာမပြောဘူးဗျအဲ့တော့ကျွန်တော်တို့အပြက်ပြောတယ်ဟိုငါမလာရစီနဲ့ငါ့ကိုတွေ့ချင်တော့နေဘက်လာတွေ့ပါငါခေါ်ရဲချန်ဘက်မှာကျန်းသာသင်နေတယ်အဲ့နားမှာရှိတဲ့ဟလာဆိုင်မှာထိုင်ပြီးစကားပြောလို့ရတို့ကတော့ဖြစ်လေငါတို့ပဲတောက်တာမင်းမတောက်လည်းရတယ်အဲ့ကျွန်တော်အဲ့လိုစပွဲကြီးမှာကျွန်တော်မထိုင်ချင်ဘူးဗျကျွန်တော်ဒီဘာပဲလဲ လူမှုရေး လူကြီးအဲ့ဒါပေမဲ့အဲ့လူမျိုးကြီးကခုနကပြောမမိုက်ဘူးလေဓာတ်ပုံလေးပါရိုက်တော့သူတို့တင်လိုက်ကြည့်ဗျဟာသွားပြီကျွန်တော်တော့သွားပြီသူတို့တက်တော့ဘာမှမဟုတ်ဘူးကျွန်တော်တက်တော့မမိုက်ဘူးဗျယုံကြည်သူတွေရှေ့မှာပေါ့အသင်းတော်ရှေ့မှာပေါ့ဒါခါကျကျွန်တော်တို့ကလူတွေနဲ့ထိတွေ့ဆက်ဆံသွားလာတဲ့အခါမှာဒီနေရာသွားတင်လားမသွားတင်ဘူးလားအဲ့ဒါဘာလို့လဲ ဆုံးဖြတ်ပါတယ် ကိုယ့်ရဲ့ဝิญဉ်ရကိုလာပြီးတော့မှထိခိုက်နေတာစီမဲ့ပေါင်းတင်ဆက်ဆံမှုဆိုရင်တော့ကျွန်တော်တို့ကရက်တန်းလာပါဖြစ်လေ ရတယ် သူတို့ကျွန်တော်မမုန်းပါဘူးတကယ်ချင်းတွေကိုသူတို့ကျွန်တော်ပေါင်းချင်တာတစ်ခုတော့ရှိတယ်ခရစ်တော်အကြောင်း ပြောချင် ဒါပဲကျန်တာကျွန်တော်စိတ်ဝင်စားဘူးကျန်တဲ့အလာဘာတောက်လာပါဟာလားဒီလူမှုရေးကိစ္စစီးပွားရေးကိစ္စတွေတဲ့သူတို့ကိုခရစ်တော်ရဲ့မြစ်တာနဲ့အပြုလူချင်းကြောင့်ပြောဖို့ရန်တစ်ခုကလွဲရင်ကျန်တဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးကျွန်တော်ရင်းမနေချင်ဘူးဘာလို့လဲဆိုရင်ဒီမှားရင်းတဲ့လူမှုရေးဆိုင်ရာဆက်နွယ်မှုကဝิญဉ်ရကိုဖြစ်နေတယ် ထိခိုက်နေ ထိခိုက်တယ်ကဲချစ်ရနံပါတ်3မှာနောက်ထပ်မှားရင်းတဲ့အရာတစ်ခုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါကတော့မှားရင်းသောနိုင်ငံရေးဆိုင်ရာဆက်နွယ်မှု322 အခန်းကြီး22 3နဲ့4ဖတ်ကြည့်ရအောင် ဣသရေလရှင်ဘုရင်ကလည်းဤလက်ဤလက်ပြီ ဒီလက်ပြီးရမို့မျိုး တော့ငါတို့နိုင်ငံအဝင်ဖြစ်သည်ကိုသင်တို့မသိတော့ငါတို့ဒီရှရီရှင်ဘုရင်လက်မှမလို့မယူပဲစိတ်ညီတက်စွာနေကြပြီးဒီကားကိုမိမိတို့အားဆိုရင်ယောရှဖတ်မင်းအားလည်းဒီလက်ပြီးရမုံမျိုးတော့ငါနဲ့အတူစစ်ချင်ပြီးတော့ကိုနေလေယောရှဖတ်ကငါဒီမြင်းကြီးကတော့ဖြစ်ငါတို့ဒီမြင်းကြီးယူကတော့၎င်းငါမြင်းတို့ဒီမြင်းကြီးမြင်းကတော့၎င်းဖြစ်ချက်ဒီကိုဣတိကရှင်မြင်အားပြန်ပြော၏အဲ့နောက်ဆုံးစာသားလေးဖတ်ပြလားငါဒီမင်းကြီးကဲလို့ ငါဒီမြင်းကြီးကတော့ဖြစ်ငါလိုတော့ဒီမြင်းကြီးဤလူကတော့၎င်းငါမြင်းတို့ဒီမြင်းကြီးမြင်းကတော့၎င်းဖြစ်ချက်ဒီကိုဣတိကရှင်မြင်အားပြန်ပြော၏ငါဒီမင်းကြီးကဲလို့ငါလူတို့ဒီမင်းကြီးလူကဲလို့နောက် ငါမြင်း ဒါမင်း ငါမြင်လို့ဒီ မင်းကြီးဤမင်းကဲ့သို့ ကဲဒီကနေတော့ကျွန်တော်တို့ယောရှဖတ်နဲ့အာဟတ်ရဲ့နိုင်ငံရေးဆိုင်ရာဆက်နွယ်မှုနဲ့ကျွန်တော်တို့ရဲ့နိုင်ငံရေးဆိုင်ရာဆက်နွယ်မှုကိုကျွန်တော်နည်းနည်းခြားနာပြချင်တယ်မတူဘူးဆိုတာဆိုတော့ပြောချင်တာဒီမှာဘာတွေ့ရလဲယောရှဖတ်လည်းဘယင်တစ်ပါးအာဟတ်လည်းဗာလဲဘယင်တစ်ပါးနိုင်ငံချင်းမတူဘူးဒါပေမဲ့သူဘာသိဖို့ကောင်းလဲရုပ်ထုစင်ထုကိုးကွယ်ပြီးအသက်ရှင်တဲ့ဘုရားကိုမသိတဲ့ရှင်ဘုရင်နဲ့လက်တွဲပြီးစစ်ပွဲတစ်ပွဲမှာအတူတူမပါဝင်သင့်ဘူးဆိုတာဘာလို့လဲအခုသူကယုံကြည်သူဖြစ်တဲ့ယောရှဖတ်ကမယုံကြည်သူဖြစ်တဲ့အာဟတ်ရဲ့ level ကိုဘာလို့လဲကိုမယုံကြည်သူနဲ့ဘာလို့လဲတန်းသွားညှိတာဘာညှိလဲ
ngã đi mình đi kêu tụ ngã đi đâu đi mình đi lục kêu tụ ngã nhìn đâu đi mình đi nhìn kêu tụ đó chứ nào vậy thì cái đó chỉ xếp quay mà tụ bà phải lúc tiền vậy မပါဘူး bà tiền chỉ khi mà tụ mà lại quá tiền bà lúc đấy chỉ mà bắt đầu tụ nào cho tụ tụ tất bây giờ này là mình tiền đi rồi đó qua lục à thế đấy tụ lẽ ra này đó lên này đó tụ bao ta bao bị mà qua lục à tụ lẽ ra mu đi mà yếu ta mu đi mà quên lên mu đi thành trang mu đi này bà lúc này thế đâu tụ đi mà tụ nhì đấy xì nè gì lú chả na nì đấy xin mình yên ngủ nãy bị đam bù bao bị đam mà chú đi này ngài ngủ xếp tay mẹ gì mà toa bị đam mà bù bao là ngủ chỉ chuyện áp hiệp tụ ye này ngài yên sai ya sanh về mu đi mà yên này số là có giá trị cho nó rồi vậy để ngài sao cho nó bị mẹ cho nó đó separation of church and state đó nít trên đôi ye quý vị ta lắc na thì Baptist distinctive lúc gọi là nít trên đôi ye quý vị ta lắc na thế mà đã nói xong tất chết à tên nó số là này ngày này bảo lòng này kinh sinh à mà cho nó ý thà là gì đấy à tên nó hả này ngày mà nguyên bảo bộ mà không được này ngày hả này à tên nó thế mà nguyên là bộ mà không được à tên ta bây giờ này ngày lúc đó biết là mà không được à rồi khi này ngày mà rồi bao nhiêu người đấy lúc đó mà đi xin này đấy tao mà nói việc tao không đấy đó vậy à tên nó cả này ngày mà nguyên bảo là biết là được là đó là nào vậy thì số này màတွေ့ရတယ်နော်ဖခင်เจ้าတွေမှာပါတီတင်နန်းတွေပေးတာအတိတ်ကလူငယ်တွေအားလုံးကိုပါတီဝင်ခိုင်းတာပါတီစီးဝေးဆက်တော့တော့ဘာဖြစ်လာလဲအတင်းတော်ဒီပါတီတစ်ခုရဲ့လက်ကင်ကျုံအတင်းတော်အဆောက်အဦဒီပါတီရုံးဆက်ရနေတာဆိုတော့ဒါတိတ်တော့မလားပါတော့ဘူးဗျနောက်ကျွန်တော်လေ့လာကြည့်တော့ဘာလို့ဒီခရိယန်ယုံကြည်မှုမှာအတင်းတော်နဲ့နိုင်ငံရေးတည်တံ့ဖြစ်ရလဲဆိုရင်နိုင်ငံတစ်နိုင်ငံမှာကိုယ်ကွယ်မှုတွေအများကြီးရှိတယ်တကယ်တော့အာဏာရတဲ့ပါတီကခရိယန်ဖြစ်ပြီးတော့အတင်းတော်နဲ့ရောထွေးမယ်ဆိုရင်တခြားဘာသာတွေအနေနဲ့ခရိယန်အတင်းတော်ပေါ်မှာအမြင်ပါဖြစ်နိုင်တယ်။ဆောင်းလိုက်။နိုင်ငံတော်ဘာသာလောက်တာမျိုးတွေလေ။ဒါတွေကမဆိုင်ဘူး။နိုင်ငံသားတိုင်းမှာမိမိကြိုက်တဲ့ရာဘာသာကိုလွတ်လပ်စွာကိုယ်ကွယ်ပိုင်ခွင့်ရှိတယ်။ကျွန်တော်တို့ပြောဆိုရင်တော့ကျွန်တော်ဒီမှာပြောချင်တာအတင်းသားတစ်ယောက်ဟာနိုင်ငံသားတစ်ယောက်လည်းဖြစ်တဲ့အတွက်ကြောင့်ရွေးကောက်ပွဲမှာဘာလို့လုပ်ရလဲမဲပေးပိုင်ခွင့်ရှိတယ်နောက်နိုင်ငံရေးပါတီတစ်ခုခုမှလည်းအတင်းသားတစ်ယောက်ကပါတီဝင်ပိုင်ခွင့်ရှိတယ်အတင်းသားတစ်ယောက်ကနိုင်ငံရေးလုပ်မယ်ဆိုလည်းပြဿနာတော့မဟုတ်ဘူးဒါပေမဲ့ယုံကြည်သူပဲဖြစ်ဖြစ်အတင်းတော်ပဲဖြစ်ဖြစ်နိုင်ငံတော်ကိုပုံကန်တာတို့နိုင်ငံတော်ကိုစန့်ကျင်တာတို့တော့ဘာဖြစ်လဲမလုပ်သင့်ဘူးဟိုရှိနေတဲ့အစိုးရကိုဖြုတ်ချဖို့ကိစ္စမှာအတင်းတော်ကအာသက်တရောအဲ့ဒီအစိုးရကိုဖြုတ်ချဖို့ကြိုးစားတဲ့လူတွေကိုအတင်းတော်ကနေရာထိုင်ခင်းပေးတာငွေကြီးထောက်ပံ့တာအဲ့ဒါတွေကတော့ချမ်းသာအရာကြီးပါဖြစ်လေလုံးဝထုတ်တယ်ချွတ်ချော်ပါဘာမှမဆိုင်ကျွန်တော်ပြောချင်တာယုံကြည်သူတယောက်ဗိုလ်တင်ပေးတာပြဿနာမဟုတ်ဘူးရွေးကောက်ပွဲမှာကိုကြိုက်တဲ့သမ္မတရွေးတာဒါပြဿနာမဟုတ်ဘူးလောက်ရမယ်ဒါကျွန်တော်တို့နိုင်ငံသားတယောက်ဖြစ်တာဟုတ်နိုင်ငံသားတယောက်ဖြစ်တော့ရွေးကောက်ပွဲမှာမဲပေးတာပြဿနာမဟုတ်ပေးရမယ်မပေးရင်တော့ကြောက်တာဝင်မချီတာဒါပေမဲ့ခုနပြောသလိုလက်ရှိနိုင်ငံတော်အစိုးရကိုဖြုတ်ချမဲ့ကိစ္စတွေမှာအတင်းတော်ကအသက်တရောကူညီတာငွေကြီးထောက်ပံ့တာလူတွေစုဆောင်းပေးတာဒါမျိုးကလုံးဝမလုပ်သင့်မလုပ်အပ်တဲ့ကိစ္စဆိုတော့ကျွန်တော်ဖော်ပြပေးချင်တယ်ကျွန်တော်ကြည့်ရအောင်ယောမ73တစ်နှစ်ဖတ်ပေးပါယောမ73တစ်နှစ်အစိုးရကမင်းအာနာဆက်ဤအစိုးရှိကိုကဝန်ခံစေအကြောင်းမူကားဖျားခီဤအခွင့်မရှိနေလင်းအာနာဆက်ရှိအာနာဆက်ရှိမှဒီဖျားခင်ခန့်ချတော်မူရာဖြစ်သည်ထို့ကြောင့်လင်းအာနာကိုဆက်တော်သူသည်ဖျားခင်စီရင်တော်မူရာကိုစံတော်သူဖြစ်ဟုတ်ပြီဘာပြောရလဲရဖတ်ပေးလားမင်းအစိုးရအာဏာဆက်ဆိုတာဘာပြောလဲဟုတ်တယ်နိုင်ငံတိုင်းမှာရှိတဲ့အစိုးရဆိုတာဖျားအောင်ထားတယ်ဒါကြောင့်
ထိုအစိုးရရဲ့အုပ်စိုးခြင်းကိုဘာလို့လဲ ခံရမယ် ဝန်ခံဟောဗျာနိုင်ငံသားတယောက်အခွန်ပေးရမယ်ဆိုကျွန်တော်ပေးရမယ်နိုင်ငံသားတယောက်အစင်းတိုင်ရမယ်ဆိုကျွန်တော်အစင်းတိုင်ရမယ်နိုင်ငံသားတယောက်မိသားစုစိတ်ကတော့သုံးမိကြတော့ပေးရမယ်ကျွန်တော်ဘာလို့လဲအကုန်လုံးဘာလို့လဲကျွန်တော်တို့ဝန်ခံရမှာဖြစ်တယ်ဒါပေမဲ့မင်းဆိုရရဲ့အုပ်စိုးခြင်းကိုကျွန်တော်တို့ဝင်မခံမဲနဲ့မင်းဆိုရကိုစန့်ကျင်တာတွေနောက်ဖြုတ်ချဖို့ကြိုးစားတဲ့လှက်ရှားမှုတွေမှာအသင်းတော်ကနောက်ွယ်ကနေအလိုကျအလိုပါအားပေးအားမြောက်လုပ်မယ်ဆိုရင်တော့ဒါဘာဖြစ်လဲလုံးဝမဖြစ်တဲ့ကိစ္စဘာလို့ပြောချင်တာနိုင်ငံတော်ဒီအသင်းတော်ထဲမှာလာပြီးစုပ်ဖက်ခွင့်မရှိပါတချို့နိုင်ငံတွေမှာတော့မရှိလေနိုင်ငံကလာစာပေးထားတဲ့သင်းအုပ်ဆရာတွေနိုင်ငံတော်နဲ့ပတ်သက်တဲ့လာခါစားလို့ဖြစ်နေတာအဲ့ဒီလူတွေကဟောချင်တယ်ဟောလို့မရဘူးဟောမဲ့တရားဟောချက်အားလုံးကိုနိုင်ငံတော်ကိုတင်ပြရတယ်နိုင်ငံတော်က pass ပြီးမှတော့ဟောလို့ရတယ်နိုင်ငံတော်ကအသွေးတော်ဆိုတဲ့စလုံးကလို့မကြိုက်ဘူးကနိုင်ဆိုတာကြီးမင်းတို့မထဲနဲ့ဖျားမြစ်တာဆိုတာကြီးကိုဖြုတ်ပေးပါတရားဟောဆရာဘာမှမချင်တော့အဲ့လိုမျိုးနိုင်ငံတော်ကနှုတ်ပတ်တော်နဲ့ပတ်သက်ပြီးကြိုက်လို့ချေတာကိုဝင်မခံတဲ့အသင်းတော်တွေကမြေအောက်အသင်းတော်တွေဖြစ်သွားတယ်တရားမပတ်ပုံမတင်တဲ့အသင်းတော်တွေဒီလိုနေရာမျိုးတော့ကျွန်တော်ရှင်းတယ်ဒီယုံကြည်ချက်တို့ကိုယ်ွယ်မှုတို့ကိုလာပြီးတော့ချိပါတာမျိုးကတော့မင်းအစိုးရအုပ်စိုးခြင်းကိုဝန်ခံစရာတော့အကြောင်းမရှိတာလို့တော့ဒါကြောင့်မင်းအစိုးရကိုစာရမဏေဘာလို့နိုင်လဲဒါမျိုးတော့ကျွန်တော်တို့ကအနုမီနဲ့လက်မခံနိုင်တဲ့ကြောင့်ပတ်ပုံမတင်ဘူးတော့ကတော့ရှိကိုရှိတဲ့တရားဟောမယ်ဒါတော့လောက်မယ်တို့ညမတိတ်ဆိုင်နေဒါတို့လက်ခံဖို့ပဲခံယူဖို့ပဲဒါပေမဲ့လက်လက်ကင်ပြီးတော့မှတို့ကိုတိုက်တာတွေပါတွေတော့မဖြစ်သေးစာနေမှာတော့တရားဟောတယ်တခြားအချိန်မှာတော့လက်လက်ကင်တင်တန်းတွေတက်ပြီးတော့မှနိုင်ငံတော်အဲ့လိုဆိုတော့ကျွန်တော်စနေတော့ကတော့လည်းမညီညွတ်ဘူးတချို့ဆိုကျွန်တော်ကြားဘူးလေဗျအသင်းတော်အဆောက်အဦကိုတုံးပြီးတော့မှနိုင်ငံရေးတရားတွေပေါ်တာတင်တော့နောက်ဘယ်လိုကောက်လဲအသင်းတော်အဆောက်အဦကိုတုံးပြီးတော့မှလူလူလက်နဲ့မလုပ်လဲအဲ့ဒါတရားလုံးကအသင်းတော်ကလည်းခွင့်ပြုလို့ဒါမျိုးလာမလုပ်လဲတော့မင်းတို့ပြောချင်တခြားခါမဆောင်ပါဘူးဘာလို့လဲဟိုတယ်မှာအခန်းတွေပါဒါတော့ပြောတာလေဒီ case ဒီနေရာကအသက်ရှင်တဲ့ဘုရားသခင်ရွေးထုတ်ခြင်းသတင်းစကားပြောတဲ့နေရာလေဒါမျိုးတွေတော့ပိုင်ခွင့်မရှိဘူးကျွန်တော်တို့ကအဲ့လိုမျိုးတော့ပြတ်သားဖို့လိုတယ်ဗျကဲကျွန်တော်ယုံကြည်သူတွေနိုင်ငံရေးမှာပါဝင်ပတ်သက်ရင်ပါဝင်ပတ်သက်ဖို့ကောင်းတဲ့ဟာရှိတယ်တစ်နှစ်ဖတ်ပေးပါတစ်နှစ်မြေကိုတို့ငါတို့သခင်ယေရှုခရစ်ကြွလာတော်မူ၍ငါတို့သည်အထံတော်၌စီဝေးခြင်းအရာမှာသခင်ဘုရား၏နေ့ရက်သည်တစ်နှစ်အော်တတလို့လည်းဆိုကျွန်တော်လည်းကြောက်သွားတာကြားစားတစ်နှစ်ငါတို့ဒီဘုရားခင်ဝင်၌မွေ့လျော်ခြင်းပြောက်ပတ်စွာကြည်ခြင်းအမျိုးကိုပြု၍ငေဝတ်စွာစိတ်ညံစွာနေရမည်ကြောင့်ရှင်ဖြင်မဆ၍မြင်အာနာရှိတော်သူအပေါင်းတို့နှင့်လူမျိုးတို့ဖို့ဆုတောင်းပတနာပြုခြင်းမေတ္တာပြုခြင်းကျေးဇူးတော်ကိုချီးမွမ်းခြင်းရှေ့ဦးစွာပြုစေခြင်းကတိုက်တွန်းသွေးဆောင်၏ဟုတ်ပြီအသင်းတော်နိုင်ငံတော်နဲ့ပတ်သက်ခြင်းဒီလိုကဏ္ဍမှာပတ်သက်ဖို့ကောင်းတယ်ဘာလို့လဲမင်းဆိုရအတွက်ဆုတောင်းမယ်တင်နော်လွတ်တော်အမတ်တွေအတွက်ဆုတောင်းမယ်အမျိုးသားလွတ်တော်လားဟလာပြည်သူလွတ်တော်လားအတိုင်းပြည်သားကြီးလွတ်တော်လားပြည်နယ်လွတ်တော်လားဆုတောင်းပေးရမယ်ဝန်ကြီးချုပ်တွေအတွက်ဘာလို့မလဲဆုတောင်းပေးရမယ်ဝန်ကြီးဌာနမှာရှိတဲ့ဝန်ကြီးတွေအတွက်ဆုတောင်းပေးရမယ်တမတော်အကြီးအကဲတွေအတွက်ဆုတောင်းပေးရမယ်နောက်လက်နက်ကိုင်အဖွဲ့အစည်းတွေတမတော်နဲ့အပြစ်ကရတဲ့လက်နက်ကိုင်အဖွဲ့အစည်းတွေလက်ရှိမပြေတဲ့အားလုံးဘာလို့မလဲဆုတောင်းပေးရမယ်ဒါကျွန်တော်အသေးတော်လုပ်ရမယ်ဟာဒါပဲကျွန်တော်ပြောချင်တာအခုတော့ရောရှုဘက်ကမလုပ်နဲ့ခမီးခမက်တော်ရာကနေမရက်ပဲနဲ့မလုပ်နဲ့ဒါစစ်တူတော့တိုက်တယ်တော့ဒါမလုပ်နဲ့နိုင်ငံရေးတူလုပ်တာဒါကြောင့်သူလုပ်တဲ့နိုင်ငံရေးနဲ့ကျွန်တော်နဲ့တော့မတူဘူးပေါ့သူကတော့သူ့နိုင်ငံရေးရတော့ပြောမယ်ဆိုရင်တော့မတရားတဲ့သူတရားနဲ့သူကအတူတူအလုပ်တွဲလုပ်တာကျွန်တော်တို့ကြတော့ကျွန်တော်လုပ်တဲ့နိုင်ငံရေးကြတော့နိုင်ငံတော်ကိုမဲပေးမယ်ပါတီဝင်ကောင်းဝင်မယ်ရွေးကောက်ပွဲဝင်ကောင်းဝင်မယ်ဒါပေမဲ့ခုနကကျွန်တော်ပြောသလိုတိုင်းပြည်ပြက်အောင်လုပ်တဲ့ကိစ္စတွေမှာတော့ခရိယန်တယောက်ယုံကြည်သူတယောက်အနေနဲ့လုံးဝအာမင်ထူလို့မဖြစ်နိုင်
အဲ့မှာကျွန်တော်ယုံကြည်ချက်ကိုပြသဘယ်အစိုးရပဲဖြစ်တဲ့ဖျားသခင်ခွဲခန့်မှတ်သားထားမှတ်တာသူကဘာဖြစ်လဲအစိုးရနေရာမှာမလုပ်လို့ရလဲရှိလို့ရဒါကျွန်တော်တို့ရဲ့နှုတ်ကပတ်တော်ကိုအခြေခံကြကြယုံကြည်တဲ့လူကတော့အဲ့ဒါပဲယုံကြည်တယ်ဖျားမလို့ချင်ရင်ထိုမင်းအစိုးရဟာစက္ကန့်ပိုင်းမှာရာဇပလင်မှာထိုင်လို့မရ ဖျားထုတ်ချလို့ရတယ်ဒီအင်္ဂလန်နိုင်ငံမှာဆိုဂျွန်နော့ဆိုနာမည်ကြီးတယ်သူကနိုင်ငံရေးကိုသူ့ဒူးမှာပဲထားတယ်အင်္ဂလန်နိုင်ငံမှာရှိတဲ့မင်းအစိုးရတွေတိုင်းပြည်ပေါ်မှာအုပ်ချုပ်တာတွေပုံမလာတော့ဘူးမင်းစိုးမင်းရဲ့နာမည်ကြီးလာပြီဆိုဂျွန်နော့ဘာလုပ်လဲဆူတောင်းပြီဂျွန်နော့ဆူတောင်းပြီးမှတာခင်အစိုးရအပြောင်းလဲပြန်တာဖြစ်တယ်သူကဂျွန်နော့ဆူတောင်းလာတော့ဖြစ်တယ်နိုင်ငံရေးသမားတွေကကြောက်တာကျွန်တော်လည်းနိုင်ငံရေးသမားတွေကြောက်တဲ့ယုံကြည်သူဖြစ်ဖို့လိုတယ်ဒီပါတီကိုမကြိုက်ရင်စာရေးပြီးဝေဖန်တာထက်အစဲတွေပြောတာထက်ဘာလို့လဲရရှင်ဒီလိုဖြစ်နေပြီတိုင်းပြည်မှာတရားမျှတမှုမရှိတော့ဘူးဒါကြောင့်တရားမျှတတဲ့အစိုးရကိုဘာလုပ်ပေးလဲကိုတော့တင်ပေးပါကျွန်တော်ဆုတောင်းပြီးချက်ချင်းမဖြစ်သေးနဲ့ဆဲမလျှော့ဖို့လိုတယ်တစ်ချိန်မှာတော့ဘုရားဘာလုပ်နိုင်လဲပြောင်းလဲနိုင်ငါမဆောက်နိုင်တော့ဘူးကွာငါလက်နဲ့ကင်တော့မယ်ဆိုပြီးကျွန်တော်ဘာဖြစ်လဲကျွန်တော် response လုပ်ဖို့လိုတယ်ယုံကြည်သူတွေကနိုင်ငံရေးကိုကျွန်တော်ဆုတောင်းခြင်းနဲ့ပါဝင်ဖို့ပဲအဲ့တော့မဲပေးတာနိုင်ငံသားတယောက်အနေနဲ့တာဝန်ကြီးတာလေလုပ်ရမယ်ခုနကပြောသလိုမင်းဆိုရကိုစန့်ကျင်ပုံကန်တာတော့မဖြစ်လဲတော့မလုပ်တဲ့ကိစ္စတွေဒါကြောင့်ယောရှုဘရဲ့မှားယွင်းတဲ့ဆက်နွယ်မှုတွေထဲမှာတတိယမြောက်မှားယွင်းတဲ့ဆက်နွယ်မှုကနိုင်ငံမှားယွင်းသောနိုင်ငံရေးဆိုင်ရာဘာလို့လဲကဲတတိယနံပါတ်၄မှားယွင်းသောဝိညာဉ်ရေးဆိုင်ရာဆက်နွယ်မှုမှားယွင်းသောဝိညာဉ်ရေးဆိုင်ရာဆက်နွယ်မှုဓမ္မရာဇဝင်တတိယဆောင်အခန်းကြီး22အပိုက်နဲ့9နဲ့6 322 5နဲ့6တခါယောရှဖတ်ကချာခါအိနှုတ်ကပတ်တော်ကိုယနေ့မိမန်ဘာလို့ဖူဣသရေလရှင်ရဲ့အားဆိုတော့ဣသရေလရှင်ရဲ့ပရောဖက်400တို့ကိုစုဝေးစေပြီးငါသည်ကိလတင်ရမှုမြို့တို့စစ်ချေကောင်းဘလောမချေပဲနေကောင်းဘလောကိုနေတော့သူတို့ကချီတော်မူပါသာသာဒီအရှင်ကြီးဤလက်တော်တို့အတော်မူနေကိုရှော့ကြ၏ဟုတ်ပြီပြန်ကြည့်ရအောင်ခုနကကျွန်တော်တို့မှားရင်းသောလူမှုရေးဆိုင်ရာဆက်နွယ်မှုနေရာမှာကျွန်တော်ပြောပြီးသွားပြီဘဒုကဘဒုစီသွားတာလေအာဟတ်ကယောရှုဘက်စီလာတာလားယောရှုဘက်ကအာဟတ်စီသွားတာလားယောရှုဘက်ကအာဟတ်စီသွားတယ်အဲ့ဒီချိန်ကဘာဖြစ်နေတဲ့အချိန်လဲအာဟတ်ကရှုရိနိုင်ငံနဲ့မကြခင်စစ်ခင်းတော့ယောရှုဘက်ကိုခေါ်တော့ယောရှုဘက်ကခုနကနိုင်ငံရေးဆိုင်ရာဆက်နွယ်မှုဘာပြောလဲငါဒီမင်းကြီးကဲလို့ဖြစ်တယ်ငါလူတို့သည်မင်းကြီးလူကဲတို့ဖြစ်တယ်ငါမြင်းတို့သည်မင်းကြီးမြင်းကဲတို့ဒါသူကဒါနဲ့မတင်းတိတ်ဘူးဘာပြောလဲယောရှုဘက်ကစစ်မတိုက်ခင်မှာဖျားကိုမေးချင်တယ်ဒါယောရှုဘက်ရဲ့ကောင်းတဲ့အထဲကအချက်တစ်ချက်ပေါ့ဘာပဲလုပ်ဖျားကိုမေးဖို့သူကဖြစ်တယ်တတိယအဲ့ဒါအာဟတ်ကဘာလုပ်လဲရလေမေးလေငါမှာပရောဖက်ဘယ်လောက်ရှိလဲ400အဲ့ဒီ400ဆိုတာတကယ်တော့အာရှရာရဲ့ prophet ဒီအကြည့်အောင်318 19မှာဓမ္မရာဇဝင်တတိယသောအခန်းကြီး18အပိုင်းနဲ့19တို့ရတွင်လူကိုယခုစေလို့၍ဣတလအမျိုးသားအပေါင်းတို့၎င်းဘာလပရောဖက်450ကို၎င်းယေဇဗေလစပွဲ၌စားတော့အာရှရပရောဖက်400ကို၎င်းကရိမလတောင်ငါထံသို့စုဝေးစေလောဟုဆိုသည့်အတိုင်းဟုတ်ပြီတကယ်တော့ဘာလနဲ့အာရှရဆိုတာနတ်ဖျက်ကြီးတဲ့ဖျက်မပါရတော့အာရှရဆိုတာဘာလရဲ့မိမပဲဆိုဘယ်လောက်ရှိလဲစုစုပေါင်းဟုတ်တယ်850ပေါ့850ဘာလက450အာရှရက400
ဒါပေမဲ့ဘာလာ prophet 450ကကရမေလာတောင်မှာအေလိယနဲ့ဣသေလဒီ prophet တွေစိုင်တိုင်တိုက်ရတဲ့အခါမှာသူတို့ဘာလုပ်ထားလဲကောင်းကင်ကမိကြပြီးထူတော်ဘုရားတွေအသက်ရှင်တဲ့ဘုရားဘာမလုပ်အောင်လဲရစ်ပလင်ကိုကိုယ်ပိုင်မိနဲ့မရှုပ်ရဘူးရစ်ပလင်ပေါ်မှာရစ်ကောင်ကိုအစင်နဲ့တင်ထားပြီးဆူတောင်းမယ်ဆူတောင်းလို့ကောင်းကင်ကနေရစ်ပလင်ပေါ်မှာရှိတဲ့ရစ်ကောင်ပေါ်မှာမီးပြုတ်ကြပြီးလောင်ကျွမ်းမယ်ဆိုရင်ထိုဘုရားဟာအသက်ရှင်တဲ့ဘုရားဘာလာ prophet တနေ့ကုန်လှုပ်ရှားတယ်ဘာမှအဲ့တော့အိန္ဒိယတော့မှခနဲ့တယ်လေမင်းတို့ဘုရားအိမ်ပြုံနေလားခကြီးများသွားနေလားတခုခုများတွေးတော့ဆင်ကျင်နေလားနောက်ဆုံးတော့အိန္ဒိယကလေးရောက်အိန္ဒိယဘာလုပ်လဲရစ်ပလင်ရဲ့ပတ်ပတ်ထဲမှာကျုံတူးရေထဲအဲ့ဒီမှာချင်းတွေရစ်ကောင်တွေမှာရေလောင်းချတာဘယ်တော့များလဲဆိုရင်ရစ်ပလင်ဘေးမှာတူထားတဲ့မြောင်းထဲမှာရေလောင်းပြေး ဒီခေတ်မှာကမီးမွေးတယ်ဆိုရင်ချင်း6ဟလာမြေ6မှာဘာဖြစ်လဲ ဝေးရ ကျွန်တော်လုံခဲ့တဲ့10နှစ်လောက်ဖြစ်ပြီလေဒီဟိုတယ်ခရီးရမိသားစုဖွဲ့ကကျွန်တော်ကျန်းစာတင်ဖို့ခေါ်တဲ့အတွက်ကြောင့်ကျွန်တော်ဘယ်သွားလဲဆိုရင်ကလောမြို့မှာသွားပြီးတော့မှကျန်းစာတင်ပေးတယ်အဲ့ဒီမှာဘာဖြစ်သွားလဲဆိုရင်နောက်ဆုံးနေ့နဲ့ဖြစ်တယ်ကျွန်တော်ထမင်းစားတာအရင်နောက်ကျတယ်ဘာလို့နောက်ကျလဲဆိုရင်သူတို့ဒီမိုးရာသီမဟုတ်တဲ့အတွက်ကြောင့်သမင်းချက်တဲ့နေရာကိုကွင်းပြင်မှာသူတို့စီစဉ်ထားပြီးသူတို့ချက်တယ်ဗျအဲ့ဒီညမိုးရွာတော့အကုန်လုံးအစင်မပြေတော့ထင်းနေလည်းပုံစိုးအဲ့တော့အစာအုပ်ထဲမှာရွှေ့ပြီးသမင်းပြန်ချက်တဲ့အခါမှာကျွန်တော်ထမင်းစားတဲ့အချိန်က1နာရီ2နာရီလောက်နောက်ကျတယ်ကျွန်တော်ပြောချင်တာပါလေရစ်ပလင်မပြောနဲ့ဗျသမင်းချက်တဲ့ဖိုတော်မှရေချိတာများရင်ချင်းတွေကရေချိတာများရင်ချက်ပြုတ်ရတာအစင်မပြေဘူးအခုဘာလို့လဲရစ်ကောင်လည်းရေဆူတယ်ရစ်ကောင်ကိုလောင်ကျွမ်းစေမဲ့ချင်းတွေလည်းရေဆူတယ်ရစ်ပလင်ကြီးလည်းရေဆူတယ်ဘီလာကမြောင်းထဲမှာလည်းရေအပြည့်ဒါပေမဲ့အိန္ဒိယဆူတောင်းတဲ့ကောင်ကကောင်းနေရမှာလို့လေမိကြအိန္ဒိယပြောထားတာဟုတ်သာရဘုရားသည်ဘုရားသခင်ဖြစ်ရင်သာရဘုရားကိုဝတ်ပြုပါဘာလသည်ဘုရားသခင်ဖြစ်ရင်ဘာလကိုဝတ်ပြုပါဘာလလို့သာရဘုရားလို့ဆိုတာကဘုရားတပါးချင်းစီရဲ့ပုဂ္ဂလိကအမိနာမဖြစ်ပြီးဘုရားသခင်ကြတော့ title ဘွဲ့နာမဖြစ်တယ်ဆိုတော့ကောင်းကင်ကမိကြတဲ့အခါမှာဣသေလပိဋကရဲ့ဗဇက်ကပါអော်ကြတယ်သာရဘုရားသည်ဘုရားသခင်ဖြစ်တော်မူ၏သာရဘုရားသည်ဘုရားသခင်ဖြစ်တော်မူ၏လို့သူတို့អော်ကြတယ်အဲ့ဒီမှာအပိုက်နဲ့40ဖတ်ပြီးဘာရလတ်ပါဖြစ်တယ်အီလီယာကလည်းဘာလာဤပရောဖက်တို့ကိုဖန်ဆီးကြတော့တယောက်ကိုမှမလွတ်စေနဲ့ဟုစီရင်သည့်အတိုင်းသူတို့ကိုဖန်ဆီး၍အီလီယာသည်ကိရှုံချောင်းတို့ယူသွားပြီးလင်ကွပ်မြတ်လေ၏ဟုတ်လား850မှာ450အသက်ခံခဲ့ပြီးဖြစ်တော့ကြောင့်ဓမ္မရာဇဝင်တတိယဆုံး22မှာ400ပဲကျန်ဖြစ်တယ်အဲ့ဒါကြောင့်နောက်ဆုံးပြန်ပြောတာယောရှဖတ်မေးမဲ့ချိန်မှာဘယ်လောက်ပဲကျန်တော့လဲ400ပဲကျန်တော့တယ်ဆိုတော့ဒီမှာသူပြောတဲ့စကားဣသေလရှင်မြင်းသည် prophet 400ကိုစုဝေးစေ၍ဣသေလရှင်မြင်းသည် prophet ဘယ်လောက်လဲ400ကိုကဲအဲ့ဒါကိုကြည့်အောင်300အခန်းကြီး22ငါးနဲ့6ပြန်ဖတ်ပေးလားတဖန်ယေရှုကချောရခိုင်နှုတ်တော်ကိုယနေ့မြင်းမြပါဟုဣတိယေလရှင်မြအားဆိုတော့ဣတိယေလရှင်မြဒီဘောဖန်လေးရတော့ကိုစုဝေးစီပြီးနေဒါဒီကိဒီလက်ဒီဇေမုတ်မျိုးတို့စစ်ချေကောင်းတော့စစ်မချေပဲနေကောင်းတော့ခုမဲတော့သူတို့ကချီတော်မူပါချောရဖျားဒီအရှင်မင်းကြီးဤလက်တော်တို့အတော်မူမီဟုရှောက်ကြ၏ကဲစစ်မတိုက်ခင်ဘုရားကိုတော့မေးပါလေဒါပေမဲ့မင်းများချင်းခံရတဲ့သူတွေကတကယ်အသက်တာဒီခေတ်တော့ဘောင်းကဲဖြစ်ပြီးအသက်တာပြောင်းလဲတဲ့အမှုတော်ဆောင်တွေမဟုတ်ဘဲနဲ့ရုပ်ကြည့်စင်လူရဲ့အမှုတော်ဆောင်တွေဖြစ်တဲ့အခါမှာအဲ့ဒီအမှုတော်ဆောင်တွေပါဇက်ကထွက်လာတဲ့စကားလုံးများသည်တကယ်မှန်ကန်တဲ့စကားလုံးတွေမဟုတ်သူတို့ကဘာလုပ်လဲဘယင်းနားမှာနေပြီးဘယင်းကိုဖားပြီးတော့
င်းရဲ့ပေးစာကန်းစာတွေကိုစားနေတဲ့တနည်းအားဖြင့်ဘရင်ကိုမြောက်ထိုးပင့်ကောပြောမှပဲဒီလူတွေကပါဖြစ်တယ်စားဝတ်နေအဆင်ပြေပါဘူးအဲ့ဒါတို့အာကဘရင်ကလည်းဗာကြားရှင်တယ် မင်္ဂလာစကား ကဲကျွန်တော်စဉ်းစားကြည့်လေစစ်တိုက်မဲ့ဘရင်ကစစ်ရှုံးလို့ဆိုတော့ဒီမှာဗာကြားရှင်ဗာကြားမယ် စစ်အောင်မယ်ဆိုရယ် ကဲဆံမတ်ကြည့်မဲ့လူ အောင်မယ် ဟုတ်တယ်ဆရာသားဆံမတ်ကြမယ်ဘယ်သူမှကြိုက်မှာမဟုတ်ဘူးနောက်ခါမလာနဲ့တော့ပါဇက်ပုတ်ကြီးနဲ့ရှောက်ပြောတယ်ဟာအင်ဂျာမီတော့တိုက်လိုက်အောင်ဒါလည်းပြောမလားမပြောတတ်ဘူးပြောချင်တာပါလေလူကဘာကြိုက်ဘူးလဲ ကောင်းတာပဲကြိုက်တယ် ဟုတ်တယ်လူကကောင်းတာပဲကြိုက်တာမကောင်းတာလုပ်ရင်တော့မှကောင်းတဲ့ရတာပဲမဖြစ်လား လို့ချင်တယ် လုပ်ချင်တာအခုလေကျွန်တော်ပြောချင်တာဒီ prophet တွေကအနာဂတ်ကိုဘာမှမသိဘူးတော့သူတို့ထင်ကြီးနေပါဖြစ်လား ပြော ဟုတ်တယ်ပါဘယ်နည်းဖတ်ပေးပါဂလာတိတစ်စက်ဂလာတိတစ်စက် အကြောင်းမူကားယခုတွင်ငါဒီလူရဲ့အလိုလိုက်လို့တလို့ဖျားတင်ရဲ့အလိုတော်ကိုလိုက်တလို့လူတို့စိတ်ကိုနှိုးညွတ်စေခြင်းငါရှာကြံတလို့လူတို့စိတ်ကိုနှိုးညံ့စေခြင်းငါရှာကြံသေးလင်ခရစ်တော်ဤအစေကျွမ 对 ဟုတ် 啦 ပြီ ရှင်ဘောတော့လည်းပြောလေငါလူအကြိုက်လုပ်သလားဖះအကြိုက်လုပ်သလားတော်တော်များလူလည်းပါပဲ လူကြ ဟုတ်တယ်ကျွန်တော်ဘဝမှာလွန်ခဲ့တဲ့1999 2000လောက်ကကျွန်တော်ကြည့်ရှုခဲ့မှုတဲ့အသင်းတော်မှာညီကိုတယောက်ကမင်္ဂလာဆောင်ဖို့ဖြစ်လာတယ်သူကကျွန်တော်ကိုတိုင်ပင်တာလည်းမဟုတ်ဘူးတယောက်ဆရာတယောက်ကိုခွင့်တောင်းတာလည်းမဟုတ်ဘဲသူကအသိပေးတာမယုံကြည်သူကာမလည်းသူကလုပ်တော့မယ်ယူတော့မယ်အဲ့မှာကျွန်တော်ပြောတယ်ဆုတောင်းပေးလို့တော့မရဘူးဖျားမတီစောက်တဲ့အိမ်တော်ကိုငါကကိုတော့တီထောင်တဲ့အိမ်တော်ကိုကောင်းချီးပေးပါမပြောချင်ဘူးသူကဘာအကြောင်းပြလဲဆိုတော့ရှစ်တန်းကလေးကထားခဲ့တဲ့ရီစာတနည်းအားဖြင့်သူနာမည်ခံခရိယံဘဝတုန်းကထားခဲ့တဲ့ရီစာသူဒီအဲ့ဒီရီစာနဲ့ကြိုက်ပြီးမှအေဝံဂေလိတရားကိုကြားပြီးတကယ်စစ်မှန်စွာပြောင်းလဲတယ်ပြောင်းလဲတဲ့အချိန်မှာမညီတော့သဘောမထိုက်အောင်ဆိုတော့သူသိပေမဲ့သူချစ်သူကိုသူမစွန့်ပြစ်ရဘူးအဲ့ဒါကြောင့်သူမင်္ဂလာဆောင်ပါမယ်ပေါ့အဲ့ဒါပြောတယ်ဟုတ်ပြီသူတို့လုပ်ချင်တာပဲကျွန်တော်ထင်တယ်သူကောင်မလေးဘာသာရေးဘက်မှာလည်းသူလုပ်မယ်ပြီးဒီခရိယံဘာသာလည်းတစ်ခုတော့ကျွန်တော်လုပ်ပေးလို့မရဘူးတစ်ခုတော့ရှိတယ်မင်းတို့မင်္ဂလာဆောင်ပွဲမှာတော့မင်းရဲ့တာမန်အရက်သူရက်ကမိတ်ဆွေတယောက်အနေနဲ့ငါလာမယ်မင်းတို့ချွေးတာတော့ငါစားမယ်ပြီးရင်လက်ဖွဲ့တာပေးမယ်ဒါပေမဲ့ခုနကပြောဝิญဉ်ရဲ့ပတ်သက်တဲ့ဒီကောင်းချီးပေးတဲ့အလုပ်တော့ငါလုပ်ပေးလို့မရဘူး။ဒါကြောင့်သူ့ကိုအပြတ်ပြောရမပြောလို့လည်းမရဘူး။နောက်တစ်လောကလည်းတယောက်ကကျွန်တော်ကိုဖုံးဆက်ပြီးတော့မှကန်လှမ်းတယ်။ဘာကန်လှမ်းလဲဆိုတော့မယုံကြည်သူနဲ့ယူမလို့တဲ့။အဲ့ဒါကိုလက်ချက်ပေးဖို့ကျွန်တော်လုပ်လို့မရဘူး။ကျွန်တော်မှအဲ့ license မရှိဘူး။အစိုးရက license ပေးခဲ့ရင်လည်းကျွန်တော်တို့ကယူဖို့အစီအစဉ်မရှိဘူးကျွန်တော်တို့ရဲ့ယုံကြည်ချက်နဲ့မကိုက်ဘူးတချို့ဆရာတွေရှိတယ်မွတ်စလင်နဲ့ခရစ်ယာန်ကိုလည်းမင်္ဂလာဆောင်ပေးတယ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်ကိုလည်းမင်္ဂလာဆောင်ပေးတဲ့ခရစ်ယာန်တွေတဲ့ဥစ္စာတွေလည်းမှာရှိတယ်သူတို့က license ယူထားတာအဲ့မညီတဲ့တဘိုးထမ်းတဲ့အစီအစဉ်တွေမှာသူတို့လုပ်ပေးတယ်ဗျကျွန်တော်တို့ရဲ့နှုတ်ကပတ်တော်ပေါ်မှာယုံကြည်တဲ့အာဒါမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကတော့လုပ်ဖို့မလုပ်တာအဲ့ဒီအပြောပြီးတော့မှသူနဲ့ကျွန်တော်တို့ဆက်ဆံရေးတော့နည်းနည်းတော့ပြတ်သွားတာပေါ့လေပြောလို့ဆိုတော့ဟိုကျွန်တော်တမျိုးတော့ဖြစ်သွားမယ်သူကတော့ပုံကိုကြီးရရမ်းခင်တော့ကျွန်တော်အာကိုတကြီးနဲ့အကူကြီးတောင်းတာကျွန်တော်လည်းတော်တော်ပြောရခက်တယ်ဗျစကလုံးတွေကိုတော်တော်လေးမဆိုရင်အရန်ရင်းနှီးတဲ့လူဗျရင်းနှီးတယ်ဒါပေမဲ့ပုံကိုကြီးရရင်းနှီးတာနဲ့ဒီဝิญဉ်ရအရာတွေကသွားရောထွေးလို့မရဘူးအဲ့တော့ကျွန်တော်တို့ရှင်းမျက်နှာနောက်ထားပြီးမလုပ်ရမယ်အပြတ်ပြောရတယ်ဗျဟုတ်လားဒါမျိုးလုပ်လို့မရဘူးဆိုတာဆိုတော့ကျွန်တော်ပြောချင်တာကတခါတည်းရကြလို့ရှိရင်ကျွန်တော်ကဝิญဉ်ရမှာမလုပ်နဲ့မှားနေတာနေလဲမလုပ်နဲ့ဟုတ်ပါဗျာကျန်တာတင်တယ်ခုလုပ်မယ်ဆိုပါစို့ဟုတ်နော်ကျန်တာတင်တယ်ခုလုပ်မယ်ကျန်တာတင်တယ်မှာကိုယ်ကိုဖိတ်မယ်
ဒါပေမဲ့အဲ့ဒီကျမ်းစာသင်တန်းမှာတခြားသောသင်ကြားတဲ့သူတွေလည်းပါတယ်ဆိုပါစို့အဲ့ဒီထဲမှာနှုတ်ကပတ်တော်နဲ့မညီတဲ့ဥမာယေရှုနဲ့ဂေါတမဟာညီကိုတွေလို့ပြောတဲ့ဆရာပါမယ်ဆိုပါစို့ဒါကျွန်တော်တို့အဲ့အစီအစဉ်မှာပါလို့မဖြစ်ဘူးပြည့်ညင်ရမှာမလာနိုင်ဘူးကျွန်တော်ကိုကကျန်တာတင်တော့နောက်တစ်ချိန်မှာကျွန်တော်လူကာ15အရာလူကာ15မှာတားငယ်ဆိုတာကဂေါတမတားကြီးကြတော့ဟလာတားငယ်ကခရစ်တော်တားကြီးကတော့ဂေါတမမျိုးကျွန်တော်တို့ဒီအမျိုးမှာတော့ပါလို့မရဘူးတချို့အခုတို့ live တွေတင်နေတာတွေ့လိမ့်မယ်နော်တကယ်ကိုယ့်ရုပ်ကာယတွေတချို့လည်းဗာပြောတယ်နေ့တိုင်းအခြားသောဘာသာစကားမပြောရင်ငရဲကြမယ်ဒါမျိုးလူတွေနဲ့တော့ကျွန်တော်တို့အလုပ်ပဲလုပ်လို့တော့ဆင်မပြေဘူးအားကြောင့်ကြည့်ရမယ်ကြည့်ပြီးတော့သွားပေါ့မသွားတဲ့နေရာမသွားဘူးတော့မှားရတဲ့ဝင်ကြီးပိုင်းဆိုင်ရာဆက်နွယ်မှုကျွန်တော်မလုပ်မိဘူးအရေးကြီးတယ်တချို့ကဗာပြောတယ်ခရိယန်တွေရဲ့ကျမ်းစာထဲမှာလဲတပါးအမျိုးသားဘုရားအကြောင်းပြောထားတယ်တပါးအမျိုးသားတွေရဲ့ကျမ်းဂန်ထဲမှာလဲခရစ်တော်ဘုရားအကြောင်းပြောထားတယ်ဒါကျွန်တော်တို့ကလက်မခံဘူးတချို့အဲ့လိုဘာသာတစ်ခုကိုဘာလို့လဲပေါင်းဟုတ်တယ်ဘာသာတစ်ခုကို compromise လုပ်တာဟိုဘက်ဘာသာနဲ့ဒီဘက်ဘာသာဘာလို့လဲပေါင်းချင်ဟုတ်တယ်ဟိုဘက်ဘာသာနဲ့ဒီဘက်ဘာသာကိုအပေးယူလုပ်တာဒီလိုမျိုးမှားရတဲ့ဝิญဉ်ပိုင်းကဆက်နွယ်မှုတွေမှာကျွန်တော်မလုပ်ဖို့လို့လဲမပါဘူးတချို့အဲ့လိုရန်လုပ်ချင်တယ်နော်နောက်ကဘက်တော်နဲ့မညီညွတ်တာကြီးကိုကျွန်တော်တို့ကလိုက်ပြီးတန်းမညီဖို့တော့လိုတယ်ဗျဟိုမှာခရစ်တော်ကိုဖျားလို့လက်မခံတဲ့လူတွေခရစ်တော်ဟာဖန်ဆင်းခံတော်ဝါတွေထက်ကပါဦးလို့ပဲပြောတဲ့လူတွေတာရှင်တော်ဝိညာဉ်တော်သည်ဖျားမဟုတ်ပါတာရှင်တော်ဝိညာဉ်တော်သည်ဖျားသခင်ရဲ့တကိုးစွမ်းမကားလောက်ပဲလို့ပြောတဲ့လူတွေနဲ့ကျွန်တော်ရောလို့မရဘူးဒါခရစ်တော်ရဲ့ဖျားစာဒီလူစားတွေကိုခွဲနေတဲ့လူတွေယေရှုနဲ့ခရစ်တော်ကိုကျမ်းစာကတွဲထားတဲ့အရာကိုအတင်းခွဲနေတဲ့သူတွေဒါကျွန်တော်ရောလို့မရဘူးအဲ့လိုမျိုးမှာတော့ကျွန်တော်ဘာလုပ်လို့လဲ separation တိချာဒီခေတ်ခရိယာတွေကမသိတော့ကျမ်းစာအုပ်ကိုင်ပြီးပြီကျမ်းစာအုပ်ကိုင်ပြီး hallelujah praise lord လို့ရှင်အားလုံးအတူတူပဲဒီဖရားကိုပဲကိုယ်ကိုယ်လေဒီကျမ်းစာအုပ်ဒါပေမဲ့ဘာတွေခေါ်လဲဘာတွေသွန်သင်လဲဘာလို့လဲနားထောင်လို့လေနောက်ကတော့လည်းမညီလို့ကတော့ကျွန်တော်ဒီလူတွေနဲ့တစ်စက္ကန့်တစ်မိနစ်တောင်မှတက်ခီးခဲ့ပါဖြစ်တယ်မသွားသင့်ဘူးတက်ပြတ်သားကျွန်တော်ကတိချာနေဖို့လုပ်တယ်အခုလူတွေကရှောက်ရောတယ်နော်အဲကြောင့်ကိုသွားတက်မဲ့ချမ်းသာသင်တန်းကိုချမ်းသာသင်တန်းပေးမဲ့လူတွေရဲ့နောက်ခံ background တို့ဟောခဲ့ပြောခဲ့တဲ့အရာတွေကိုကိုကဘာလို့လုပ်လဲသိတခြားလက်စာလေးကျွန်တော်ပေးမယ်ဧရှာယ8:20ပြီးရင်တမန်တော်7:7ကကျွန်တော်ဖတ်ပေးပါဧရှာယ8:20တမန်တော်7:7တရားတော်ကို၎င်းတသက်ခန္ဓာမှာတော့ချက်ကို၎င်းနားထောင်ချက်ကိုသူတို့ပြောသောစကားပြီးနောက်ကဘက်တော်နဲ့မြည်တယ်သူတို့၌အာယုံမတက်သေး။ဘာပြောလဲဧရှာယကတသက်ခံချက်တည်နှုတ်ဘက်တော်ဝေငှတာကိုသိချင်တာနားထောင်တဲ့နှုတ်ဘက်တော်နဲ့မညီဘူးဆိုသူတို့နဲ့အာယုံမတက်သေးဆိုတာဒီလူတွေကအသက်တာတော့မပြောင်းလဲသေးတဲ့သူတွေပြောစလားဒီလိုဝေငှချက်မျိုးကိုဘာမလို့သိမှုလဲနားမထောင်တယ်ဟုတ်တယ်နားမထောင်တယ်ဓမ္မဟောင်းကာလမှာတည်းက prophet အတုတွေအများကြီးပဲနော်လူအကြိုက်ဘာလို့လဲဟာလဲလူအကြိုက်ဟောတဲ့ prophet တွေကဲတမန်တော်7:7ပေရီမြို့သားတို့သည်တတလောနေမြို့သားတို့ထက်ထူးမြတ်သဖြင့်အလွန်ကြည်ညိုသောစေတနာစိတ်နှင့်နှုတ်ကပတ်တော်တရားတော်ကိုခံယူ၍မှန်ဒီမမှန်ဒီကိုသိချင်းကကျမ်းစာကိုနေ့တိုင်းအစဉ်စစ်စစ်ကြည့်ရှုကြ၏ဘာလို့လဲစစ်စစ်ကြည့်ရှုကြတယ်ကျမ်းစာကိုဒီဇာတ်လမ်းနောက်ခံလေးပြောမယ်ဆိုရင်တမန်တော်ရှင်ပေါလုသည်တက်တာလောနေမြို့မှာဥပုပ်3ပတ်ဆိုတော့စနေ3ချိန်ပေါ့အဲ့ဒီကစနေနေ့မှာပဲတရားဟောကြတာဥပုပ်3ပတ်အမှုတော်ဆောင်တယ်အများဆုံး21ရက်အနည်းဆုံး14ရက်ပမာနေခဲ့တယ်ဆိုရင်တက်တာလောနေမြို့မှာအဲ့ဒါတက်တာလောနေမြို့မှာလူများစွာပြောင်းလဲတယ်တရားရဲ့တကူတော်ကြောင့်နောက်ဆိုတော့တမန်တော်ရှင်ပေါလုသည်တ
တက်တာလုံးလေးမျိုးအာနာပိုင်အဖွဲ့အစည်းရဲ့မနစ်မြုပ်မှုကြောင့်ဘာဖြစ်လဲဆိုရင်တက်တာလုံးလေးမျိုးကနေအချိန်ကြာနေထိုင်ခွင့်မရမနဲ့ထွက်ခွာပေးရတယ်မျိုးကနေမောင်းထုတ်ခံရတယ်ပေါ့ဗျာဘယ်ရောက်သွားလဲဘေရီမျိုးရောက်သွားတယ်ဘေရီမျိုးရောက်တော့လေတမန်တော်ရှင်ဘောတို့ကဘာလုပ်လဲတရားဆက်ဟောတယ်လူတွေအများကြီးပြောင်းလဲတယ်အဲ့အချိန်မှာတက်တာလုံးမျိုးမှာရှိတဲ့ယူဒလူတွေကလူတွေကိုလွတ်ပြီးတော့မှမကောင်းတဲ့တင်ဖြန့်ဘာဖြန့်လဲတမန်တော်ရှင်ဘောလူဆိုတာတမန်တော်အစ်စ်မဟုတ်ဘူးတမန်တော်အတုဟောနေတာတွေကလည်းမှားတဲ့ဟာတွေအဲ့ဆိုတော့တမန်တော်ရှင်ဘောလူဝင်ကားတဲ့နှုတ်ကပတ်တော်ကိုစိတ်ပါဝင်စားစွာနားထောင်တဲ့ဗေဒိမျိုးသားတွေအတွက်ရှုပ်ထွေးစရာဖြစ်တယ်အဲ့တော့ဗေဒိမျိုးသားတွေကအမှားမှန်ကိုဘာနဲ့ဆုံးဖြတ်လဲဆိုရင်ကျမ်းစာနဲ့ဆုံးဖြတ်အဲ့တော့တမန်တော်ရှင်ဘောလူဟောတိုင်းမှာသူတို့နှုတ်ကပတ်တော်တွေဘာလို့လဲကြည့်တယ်ကျမ်းစာကြည့်တယ်ကျမ်းစာမှာပါလားမပါဘူးလားနောက်ဆုံးတော့တမန်တော်ရှင်ဘောလူဟောသမျှပြောသမျှဒီကျမ်းစာနဲ့ညီညွတ်တဲ့အခါမှာတက်တာလည်းမျိုးသားတွေရဲ့လူလွတ်ပြီးတော့မှတည်င်းလိန်တည်င်းမှဖြတ်တဲ့ကိစ္စကြီးကဗေဒိမျိုးသားတွေပဲထိမိလဲစရာမဖြစ်ခဲ့ဘူးကြာသူတို့ကတမန်တရားဘက်မှာပိုတော့တာဘာဖြစ်လဲခိုင်မာသွားတာဒါကျွန်တော်ဒီနေ့ပြောချင်တာကယုံကြည်သူဖြစ်တိုင်းခရိယန်ဖြစ်တိုင်းအားလုံးနဲ့မိတ္တာကဖွဲ့ဖို့မဟုတ်ပါနှုတ်ကပတ်တော်နဲ့မညီတဲ့ခရိယန်တွေနဲ့ကျွန်တော်ဝေးပါလို့လဲနေဖို့ဟုတ်တယ်အခုအများကြီးပေါ်နေပြီနော်နှုတ်ကပတ်တော်ကိုတလွဲဟုတ်လားတလွဲနှုတ်ကပတ်တော်ကိုကျမ်းစာနဲ့မညီညွတ်တဲ့တုံ့ပြန်မှုတွေနှုတ်ကပတ်တော်နဲ့မညီညွတ်တဲ့အရာတွေပြောတဲ့အုပ်စုတွေအများကြီးရှိနေပြီအများကြီးရှိနေပြီမနေ့ကပဲကျွန်တော်ကြားလိုက်ရပါတယ်အကျင့်မကျင့်ရင်ကယ်တင်ခြင်းမရောက်ဘူးအဲ့ဒါမျိုးတွေလေမာရနာဩဝါဒတွေအကျင့်မှာကယ်တင်ခြင်းရောက်မယ်တချို့ကလည်းခရစ်တော်ကကယ်တင်ခြင်းကိုပေးထားပြီးသားဒါပေမဲ့အဲ့ရထားပြီးသားကယ်တင်ခြင်းမပြောက်ဆုံးဖို့အတွက်အကျင့်ကောင်းအမြဲတမ်းကျင့်နေရမယ်ဒါမျိုးတွေဒီလိုလူတွေနဲ့ကျွန်တော်ထင်တယ်စကားနဲ့တော့မှသူတို့နှုတ်ကပတ်တော်သိချင်လို့ယူသားတဲ့စိတ်နဲ့လာမေးတော့ရှင်းပြပါဒါပေမဲ့ပညာစမ်းချင်တယ်လို့ခနဲ့တဲ့အငင်းပွားချင်တဲ့ပုံစံမျိုးနဲ့ဆိုတော့ကျွန်တော်တို့ဒီလိုဟာမျိုးတွေကိုဝေးရှောင်တာအကောင်းဆုံးပဲကိုယ်ယုံကြည်သူတွေလည်းဒီလိုနေရာမျိုးမှာပါဝင်မပတ်သက်စေတာပါပဲလေအကောင်းဆုံးပဲအခုတော့ဘာသာလုပ်လဲပါရောဟောဘာလုပ်လဲယောရှုဖတ်ကြားချင်တာကဖခင်ရဲ့နှုတ်ကပတ်တော်အစစ်ကြားရတာက prophet 400ရဲ့အလိန်အညာစကားယောရှုဖတ်ကတခုတော့ကောင်းတယ်ဗျာ तू ကပိုင်းခြားနိုင်တော့ तू ကဘာပြောလဲဆိုရင်ကြည့်အောင်320နှစ်အပိုင်းနဲ့ရှစ်ဣသလရှင်ဘင်ကထာဝရဘုရားကိုမြင်းမြန်းရတော့သူတယောက်ခဏလေးအဲ့ဆိုရင်ခဏလေးဟိုနေ့ကနေကြည့်အောင်ငါးကနေရှေ့ထိဖတ်ပေးလိုက်တဖန်ယောရှုဖတ်ကထာဝရဘုရား၏နှုတ်ကပတ်တော်ကိုယနေ့မြင်မှန်းပါတော့ဣသလရှင်ဘင်အားဆိုတော့ဣသလရှင်ဘင်ဒီပရောဖက်400တို့ကိုစုဝေးစေပြီးလင်ငါသည်ဂိလက်ပီယာမမြုပ်တို့စစ်ချီကောင်းသလောမချီပဲနေကောင်းသလောဟုမေးတော့သူတို့ကချီတော်မူပါထာဝရဘုရားသည်အရှင်မင်းကြီးလက်တော်တို့အပ်တော်မူမီဟုလျှောက်ကြ၏ယောရှုဖတ်ကလည်းငါတို့မိမှန်းစရာထာဝရဘုရား၏ပရောဖက်တစုံတစ်ပါးများမရှိတလို့ဟုမေးတော့ဣသလရှင်ဘင်ကထာဝရဘုရားကိုမေးမြန်းရတော့သူတယောက်ကမလက်သားမိခါရှိသေး၏တို့ရတွင်ထိုတူငါမုံ၏ငါ၌မင်္ဂလာစကားကိုမဟောအမင်္ဂလာစကားကိုသာဟောတတ်သည်ဟုယောရှုဖတ်အားဆိုရင်ယောရှုဖတ်ကထိုတို့မင်းကြီးမပြောပါနဲ့ဟုပြန်ဆို၏ဟုတ်ပြီယောရှုဖတ်ကသိတယ် prophet 400ရဲ့ဗစက်ကဟာလိုက်တဲ့စကားကိုနားထောင်တယ်ယောရှုဖတ်ကတန်းသိတယ်ဒီကောင်းလေးတကယ် prophet မဟုတ်ဘူးအတုတွေအဲ့တော့ယောရှုဖတ်ကချက်ချင်းပါမေးတယ်ဖခင် prophet ကိုမရှိဘူးလားထာဝရဘုရား prophet ရှိတော့ရှိတယ်တယောက်ရှိတယ်မိခါလို့ခေါ်တယ်ဒါကငါမုန်းတယ်မိခါဘယင်းနဝင်ချိုးတာမပြောဘူးသွားကျန်းစာကိုကျန်းစာတိုင်းပြောတာဘယင်းကဘာဖြစ်လဲစိတ်ဆူတယ်မချိုက်ဘူးအဲ့နဲ့နောက်ဆုံးတော့မိခါကိုခေါ်လာတယ်ဗျာဘယ်လိုကြည့်ရအောင်55-16ပတ်ပေးပါရှင်ဖျန်တန်တို့ရောက်တော့အခါရှင်ဖျန်ကအချိန်မိခါငါတို့ဒီဂိလက်ပီရာမမြို့တို့ရာမုတ်မြို့တို့စစ်ချီကောင်းသလောမချီပဲနေကောင်းသလောဟုမေးလင်မိခါကစစ်ချီ၍အောင်တော်မူပါထာဝရဘုရားသည်အရှင်မင်းကြီးလက်တော်တို့အပ်တော်မူမီဟုပြန်လျှောက်၏ရှင်ပြန်ကလည်းမှန်သောစကားမှတပါအခြားသောစကားကိုထာဝရဘုရားအခွင့်နှင့်ငါသည်တင်ဒီငါအာမဟောမိကြောင့်ငါသည်ဘယ်နှကြိမ်တိုင်အောင်တင်ဟာအကြိမ်ပေးရမည်နည်းဟုမေးတော့မိခါကဣတလမျိုးသားပေါင်းတို့သည်တိုးထိန်မရှိတော့သူကဲတို့တောင်များအပေါ်မှာအရရက်ပွဲပြားလျက်ရှိကြသည်ကိုငါမြည်ထာ
ထာဝရဘုရားကလည်းဤသူအပေါင်းတို့သည်အရှင်မရှိတော့ကြောင့်အတီးတီကိုနေရာတို့ပြန်ကြပါလေစေဟုမိန့်တော်မူကြောင်းကိုရှောက်ဆို၏ ဟုတ်ပြီနောက်ဆုံး prophet ကိုသူဘာလုပ်လဲထောင်ထဲတော့ တဲ့ ထောင်ထဲတော့ထားလိုက်ဆိုတော့ဒီကနေ့ကျွန်တော်ပေါ်ပြပေးခြင်းတဲ့အရာဘာလဲဆိုရင်သူဘာလုပ်လဲ prophet မိခါကိုဘာလုပ်လဲသူမေးတယ်မေးတဲ့အခါ prophet မိခါဘာပြောလဲ စစ်ချီ၍အောင်ကောင်းအောင်နိုင်ပါတယ် အဲ့ဒါက irony လို့ခေါ်တယ်နော် irony ဆိုတာကတယောတဲ့စကား အော် ခက်တဲ့စကားပေါ့ဒါကျွန်တော်ကျမ်းစာကြောင်းမှာတော့ကောင်းမလဲခနဲ့တက်တဲ့အလင်တာပဲပြောမလားတကယ်တော့သူပြောတဲ့ဟာကစစ်ချီတော်မူပါနိုင်ပါလိမ့်မယ်အာကြီးကြီးလို့ပြောတာမြန်မာမှာတော့စီထားတာကနှစ်ခုလုံးတူနေနော် prophet လေးကပြောတဲ့လေသံနဲ့မိက္ခာပြောတဲ့လေသံကအတူတူပဲဒါပေမဲ့မိက္ခာတကယ်ပြောတာကသွားတိုက်လေသွားတိုက်နိုင်ပါလိမ့်မယ်နိုင်ပါလိမ့်မယ်တကယ်တော့တယောတဲ့ပုံစံဘာလို့လဲတကယ်မနိုင်ဘူးလေဒီစစ်ပွဲမှာလူသိမ်းပါလေအာဟတ်သိမ်းပါအဲ့ဒါမိက္ခာကအဟုတ်ကောဟုတ်မဟုတ်ကောမဟုတ်အရှိကိုအရှိတိုင်းတတ်တိရှိရှိပုံမလေးလေးဘာလို့လဲဒါပေမဲ့သူထောင်ထဲမှာအခြားခံရတယ်အဲ့ဒီကိုဝင်ကားလို့ဆိုတော့ကျွန်တော်ဒီကပြောချင်တာကယောရှဖတ်ဒီဝိညာဉ်ရေးရမှာဖောက်ပြန်နေတဲ့လူတွေနဲ့ဘာလို့လဲ အော်ဖော်တယ် ဒီအခမ်းအနားမှာသူမရှိနေသင့်ဘူးဒီ prophet တွေပြောတဲ့အတန်လည်းသူနားထောင်ဖို့မကောင်းဘူးဒါပေမဲ့သူဘာလို့လဲလက်ထထိန်များချင်းဆိုင်ရာခမီးခမက်အမျိုးတော်တဲ့ကိစ္စကနေဒီဝิญဉ်ပိုင်းဆိုင်ရာဆက်နွယ်မှုတွေကဘာဖြစ်လာလဲဟုတ်တယ်ဆက်ဆက်မှုဖြစ်ကုန်တာဒါကျွန်တော်တို့လည်းဒီနေ့လက်ထထိန်များချင်းကနေဟာလားလူမှုရေးတွေနိုင်ငံရေးတွေဝิญဉ်ရေးတွေမှာတွားပြီးတော့မှရောထွေးမယ်ဆိုရင်ကျွန်တော်တို့ရဲ့ဝิญဉ်ပိုင်းဆိုင်ရာအသက်တာမှာကြီးမားတဲ့ထိခိုက်နေတာထိခိုက်ဆုံးရှုံးမှုဖြစ်နိုင်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းနဲ့နံပါတ်5နဲ့နောက်ဆုံးတစ်ချက်ကျွန်တော်ကြည့်ရအောင်နံပါတ်5မာရွေသောစီးပွားရေးဆိုင်ရာဆက်နွယ်မှု620 35ကနေ30ခွန်အဲ့လိုတော့ကြည့်အောင်35ကနေ30ခွန် ယူဒရှင်ဘီယောရှဖတ်တီတာရှုမျိုးတို့တွားရတော့တင်မောတို့ကိုတီလုတ်ချင်းကအလွန်အတ္တမအမှုကိုပြုတော့ဣတလရှင်ဘီအာခစီနှင့်ပေါင်းဖော်ပြီးလင်ထိုတင်မောတို့ကိုအိစရုံကပါမြို့မှာတီလုတ်ကြ၏ထိုအခါမရိရှာမြို့သူဒေါတဝတာအလယဇာကမင်းကြီးဒီအာစခိနှင့်ပေါင်းဖော်တော့ကြောင့်ထာဝရဘုရားသည်မင်းကြီးပြုတော်အမှုကိုထက်တော်မူပြီးဟုယောရှဖတ်တစ်ဖက်၌ဟောဒီနှင့်အညီထိုတင်မောတို့သည်တာရှုမျိုးတို့မတွားနိုင်အောင်ကြိုးပဲကြ၏ဒီမှာဘာလုပ်လဲအတ္တမ အဲ့ဒီခေတ်မှာ တင်မောလုပ်တယ် သူတို့ဘာရှိလဲဆိုရင်ယောရှဖတ်ဒီတဲ့အော်ဖီရာပြည်သို့ဆေလွတ်၍ရွှေကိုယူစေခြင်းကတာရှုသင်္ဘောတို့ကိုအေဇယုံဂါဖာမြို့မှာတည်၏အဲ့ဒီတော့အော်ဖီရာရွှေဆိုတာကဘာမှာဘာဖြစ်လဲနာမည်ကြီးတယ်ဘာလို့ရှင်လဲ ကျောင်းဝယ် အဲ့ဒီရွှေရှိတဲ့မြို့ကပင်လယ်ရက်ချားမှာရှိတဲ့အတွက်ဘာနဲ့သွားရလဲ တင်မောနဲ့ တင်မောလေးမလွယ်တော့မလွယ်ဘူးနော်ကျောင်းစင်းနေနေ့နေ့တော့ဒီတာရှိတို့တင်မောရဲ့ခီးစဉ်တစ်ချောင်းတစ်ချောင်းက3နှစ်လောက်ကြာပြီလို့ပြောတာကျောင်းစင်းနေအသွားတစ်နှစ်ခွဲအပြန်တစ်နှစ်ခွဲဖြစ်မှာမသိဘူးဆိုတော့သူလည်းဘာလုပ်လဲအဲ့ဒီစီးပွားရေးလုပ်ငန်းကိုစိတ်ဝင်စားပြီးတော့တင်မောဘာလုပ်လဲ လုပ်တယ် တင်မောစောက်တဲ့အထိပြဿနာမဟုတ်ဘူးဘာလို့လဲသွားပေါင်းလဲ အာ အလုံးအာရမမှုကိုပြုတဲ့အာဟန်ရဲ့သားအာခဇီနဲ့ပေါင်းပြီးတော့ဘာလုပ်လဲ တင်မောကို ဟုတ်တယ်ပြောချင်လား
ဖះကိုမသိတဲ့လူနဲ့ပေါင်းပြီးစီးပွားရေးလုပ်တဲ့အခါမှာသူစီးပွားရေးပါဖြစ်သွားတယ် ပျက်စီးသွား အ တာ ကုန်လုံးပြတ်သွားတယ်ဒါကျွန်တော်လည်းဒီနေ့မယုံကြည်သူတွေနဲ့အဲ့လိုပြောလို့ဟာလားမယုံကြည်သူတဲ့စီးပွားရေးတွဲမလုပ်ပါနဲ့လို့ကျွန်တော်ပြောချင်တာမဟုတ်ဘဲနဲ့မယုံကြည်သူနဲ့စီးပွားရေးလုပ်တဲ့အခါမှာကျွန်တော်ရဲ့ဝิญဉ်ရေးရမှာဘလောက်ထိလာပြီးတော့ထိခိုက်မှုကျွန်တော်ကြုံပြီးပါပြောရမယ်ငါစံလေးအလုပ်မဆင်းနိုင်ဘူးတော့ကျွန်တော်အပြတ်ဘာလို့မလဲဟုတ်တယ်စံလေးတိုင်းကအော့ယူမယ်ငါဖျားချောင်းတက်မယ်ကျွန်တော်အဲ့လိုမျိုးပြောရမယ်နောက်ဘယ်လိုခေါ်မလဲဆိုင်မှာတော့အရက်ပါဖြစ်တယ် မကြောက် အရက်မရောင်းနိုင်ဘူး secret မရောင်းနိုင်ဘူးကျွန်တော်တို့ဒီကန့်သက်ချက်တွေနဲ့လုံမှာပဲအဆင်ပြေမယ်လို့ထင်တယ်ဒါမှမဟုတ်ဝင်ရင်အကုန်လုံးလောကသားတယောက်ရဲ့စီးပွားရေးလုပ်ငန်းပုံစံမျိုးနဲ့လုပ်မယ်ဆိုရင်တော့ကျွန်တော်ထင်တယ်အဲ့စီးပွားရေးလုပ်ငန်းကဖျားခင်ကောင်းချီးပေးလို့အခုမှကျွန်တော်ညနေအလုံးအရမအမှုကိုပြုတဲ့လူလုပ်တဲ့စီးပွားရေးလုပ်ငန်းတွေမှာသူက share သွားထည့်တဲ့အခါမှာလက်တွဲပြီးတော့သွားလုပ်တဲ့အခါမှာသင်္ဘောတွေကတာရှုမြို့ကိုတော့မှသွားခွင့်မရနိုင်တယ်ဘာဖြစ်သွားလဲကျွန်တော်ထင်တယ်အကုန်လုံးပြုတ်ပဲပစ္စည်းသွားတယ်တော့ဒီကနေကျွန်တော်ဘာအဓိကပေါ်ပြပေးချင်လဲဆိုရင်ယောရှုရဲ့ဘဝအသက်တာကိုလေ့လာတဲ့အခါမှာမှားယွင်းမှုကြီး၅ခုသူကျူးလွန်ခဲ့ပါတယ်အဲ့ဒီမှားယွင်းမှုတွေအားလုံးရဲ့မြစ်ဖြားခံရကတော့လက်ချက်ထိများခြင်းကြောင့်တော့နော်လက်ချက်ထိများခြင်းအခန်းကဏ္ဍတစ်ခုမှာစာတိုင်ကိုဝင်ပေါက်ပေးလိုက်တာနဲ့ကျန်တဲ့အခန်းကဏ္ဍတွေကနောက်ဆက်တွဲမှာဖြစ်လာတယ်။ကောင်းလေးဝင်ပြစီလက်ကလေးဝင်ပြစီပခုံးလေးတော့တစ်ကိုယ်လုံးရောက်လာတယ်။လူမှုရေးတွေပတ်သက်လာတဲ့နိုင်ငံရေးပြီးဝိညာဉ်ရေးရာထိလာကြည့်ပြီးဟာလဲစီပွားရေးဒါကျွန်တော်လည်းဒီနေ့စာရမဏကတော့အများနဲ့ကျွန်တော်အသက်တာထဲမှာဝင်ပေါက်တစ်ပေါက်ပေါက်ဘာလို့လဲ တောင်းတယ် ဒီလူကိုဘယ်လိုနည်းနဲ့ဖြိုချရင်ကောင်းမလဲဒီမိသားစုထဲမှာငါဝင်ပြီးခလောက်ဆန်ဖို့အတွက်ဘယ်အခန်းကဏ္ဍကနေငါချူချော်ရင်ကျမ်းစာကြည့်ရအောင်ကျွန်တော်တို့အေဖက်ဩဝါဒစာအေဖက်ဩဝါဒစာအခန်းကြီး၄အပိုင်းငယ်29ခုအေဖက်၄29ခုဖတ်ပေးပါ အမြတ်နေဝခြင်းနဲ့မာနကိုအခွင့်မပေးကြနဲ့ခိုးတက်တော်သူတွေနောက်တစ်ဖန်မခိုး ရပြီမာနကို အခွင့်မပေးကြ အဲ့ဘယ်လိုပုံစံလဲဆိုရင်ကျွန်တော်ဒီမီးလုံးကိုကျွန်တော်ဖြုတ်ဖို့အတွက်ကျွန်တော်အရက်မမီဘူးကျွန်တော်ဘာလုပ်လဲခုံတစ်လုံးခုပဲအဲ့ခုံပေါ်တက်လိုက်ရင်အဲ့မီးလုံးကကျွန်တော်ဖြုတ်လို့ရတယ်အဲ့မှာမာနအခွင့်မပေးတယ်လို့ပြောတဲ့အခါမှာဘာအဓိပ္ပာယ်လဲဆိုရင်မာနကိုအသက်တာမှာ6တောက်ချပဲနေရ အပေးတယ် သူကကျွန်တော်တို့ကိုခုတုံးလုပ်ပါသူ6တောက်နင်းမဲ့နေတဲ့နေရာစာတန်းပါလို့လေဒီမှာတော့ယောရှုအသက်တာမှာတော့အဲ့သူ့သားကိုကိုယ့်ဘက်ကသမီးနဲ့ပေးစားတဲ့ကိစ္စကစာတန်းမှာသူ့စီမှာဘာလို့လဲ ခြေတော့ချ 6တောက်နင်းလို့ရသွားတာကျွန်တော်မှလည်းအဲ့လိုနေရာစာတန်းတနေရာရှာတယ်နော်အဲ့နေရာလေးတနေရာအဲ့တနေရာရသွားလို့ကတော့ကျွန်တော်တို့ဖြည်းဖြည်းချင်းတဖြည်းဖြည်းနဲ့ကျွန်တော်တို့ကဖြည့်ဆည်းမှာတကိုးဒီခိုးချင်းတတ်ချင်းဖြည့်ဆည်းချင်းကလာတယ်ပြောတာဒါကျွန်တော်တို့ကစာတန်းကိုအသက်တာကဝင်ပေါက် မပေး မပေးဘူးကြောက်တော့မကြည့်ဘူးတော့ဝင်ပေါက်ပေးရတချို့ကကျမ်းမာရေးခန္ဓာနဲ့ဝင်လာလိုက်မယ်တချို့ကလက်ထပ်ထင်ညာချင်းတချို့ကစီးပွားရေးကဏ္ဍတချို့ကလည်းဝิญဉ်ရေးဆိုခဏပြောလို့လေကျမ်းစာကိုကြိုက်ထားတာပဲအားလုံးတူတူပဲကွာအဲ့ဒါလာမတချို့ခရီးရရှိလေဟိုသူတို့ပြောလိုက်တော့ဝิญဉ်ပိုင်းမှာအရင်သဘောထားကြီးတယ်လို့တော့သူတို့ကကျမ်းစာကိုကြိုက်တဲ့ဆရာတိုင်းကိုချစ်တယ်ကျမ်းစာကိုကြိုက်တဲ့အသင်းတော်တိုင်းကိုကြိုက်တယ်ဒါပေမဲ့နောက်ပတ်တော့လည်းမညီညွတ်တဲ့အဓိပ္ပာယ်ဖွင့်ဆိုမှုတွေပြုနေတာကိုကျွန်တော်တို့ကအာမင်ထူရင်တော့အန်ဒီရဲ့ ခြေ အေလိရှေလက်ထက်က prophet လူသားတွေပေါ့အစာခေါင်းပါတဲ့အတွက်တော့မလုပ်လေတော်ထဲမှာတွေ့ရကောင်းရနုံနုအသီးရွက်တွေခူပြီးအိုးတလုံးထဲမှာအကုန်လုံးထည့်ချက်တယ်စားမှတေးသေးဖြစ်တယ်လို့သိတာဟိုအစာစိတ်တက်တယ်ဗျတခါကျရင်ကျွန်တော်လည်းဝิญဉ်ပိုင်းဆိုင်မှာဘာလို့လဲ စာရေး ဒါလည်းစားတာပဲကွာလည်းစားတာပဲအကုန်လုံးလက်ကွက်တော်ပေါ်မှာ
မရက်တီပဲနဲ့ပြောတဲ့ဟာလဲစားတာပဲကျမ်းစာကိုလွဲမဆိုအနဲ့ဖွင့်တဲ့ဟာလဲစားတာပဲအကုန်လုံးအခုလို YouTube တို့ဘာလို့ပေါ်လာတော့ကိုစိုးပြီးပြဘာလို့လဲကြည့်ကြလေနားကြည့်ကြည့်တဲ့အခါမှာဘာလို့လဲပိုင်းခြားနိုင်တဲ့အကြည့်နားတော်တဲ့အခါမှာလဲပိုင်းခြားနိုင်တဲ့ကြားနာမှုနဲ့ဆိုရင်တော့အရင် okay ရဒါပေမဲ့စားလို့ရလားအကုန်စားဆိုတော့မှလုပ်ရင်တော့ခဏပြောသလိုအေလိရှဲတဲ့ prophet မျိုးသားတွေကဲဆိုကြတယ်လို့ဝိညာဉ်ပိုင်းဆိုင်မှာအစာအစိတ်မှာဖြစ်လဲတက်မှာဖြစ်တယ်ဒါကြောင့်ယောရှုလူမမားကျွင်းရလေအောင်ဘဝအသက်တာမှာစာတန်ကိုဝင်ပေါက်ဒီခေတ်မှာစာတန်တင်းတော်လေးဝင်နဲ့ဝင်ပေါက်ကတော့ကြောက်တယ်အဲ့လက်ထပ်ထင်းများချင်းဒါကြောင့်ကျွန်တော်တို့ကတာသမီတွေကိုအခုလည်းတော့တယ်ဘာလို့လဲခရားကိုမသိတဲ့လူကြီးစားစကားပြောရင်တော့မှလိမ်မာပန်းနဲ့ဆိုဘာလို့လဲရန်ရန်ကြီးတော့ပြန်မတုတ်ပြန်တယ်ပေါ့ဗျာရန်ရန်ကြီးတုတ်ပြန်တော့သူတို့စိတ်ဆိုးပြီးတော့မှတခုခုဟာလားဟိုစိတ်နာပြီးတော့တခုခုတုတ်တယ်ပါဖြစ်တယ်ကိုကပန်းနဲ့ဆိုဘာလို့လဲနောက်ယူရှင်တဲ့အတွက်ကြောင့်ကျမ်းစာနဲ့ညီအောင်ဆိုပြီးတော့ဆရာကိုအတင်းခေါ်ပြီးကျမ်းစာသင်ခိုင်းပြီးမဘောင်းအောင်ဘောင်းနဲ့အတုဖြစ်အောင်လုပ်ပါလေကျွန်တော်ကတွေ့ဦးတယ်နော်ကျမ်းစာအတင်းခေါ်ပြီးသင်ခိုင်းတယ်အဲ့လူကကျမ်းစာသင်တန်းမတက်ခင်ကလေးကဒီပါဖြစ်တယ်ဒီမိမကိုရရင်ဒီသင်တန်းကတက်ရမယ်သူတို့ဆရာပြောတဲ့ညောင်းကကောင်းကောင်းဖြည့်ပေးရမယ်သူကစီစဉ်ပြီးသားနောက်ဆုံးတော့ယူဖြစ်တယ်ဒီနေ့ထိဘောင်းနဲ့တယောက်တနည်းအားဖြင့်ခြားရအသက်ရတဲ့လူတယောက်ရဲ့အသီးဖွင့်သူ့မှာဘာမှမပေါ်ဘူးအဲ့ဒါကြောင့်လည်းလိန်နာပဲဗျာဘုရားကိုလိန်နာဘုရားကိုလိန်နေအသင်းတော်လိန်နေကျမ်းစာသင်ပေးတဲ့ဆရာကိုလိန်နေအဲ့လိန်အောင်လည်းကိုအသင်းသူဒါမှမဟုတ်အသင်းသားဘာလို့လဲဘာလို့တော့အဲ့ကျွန်တော်ကဒီဟာတွေကြည့်ဖို့လိုတယ်ဒါကြောင့်ကျွန်တော်မြင်တယ်ဒီဟာကိုနံပါတ်1တင်ထားတဲ့အခါကဒီကနေတော့ဝင်ချလာတော့ရှောက်တိုင်းပြည်တော့ဆုံးရှုံးခံနေတော့အာတလီကြောက်စရာရကောင်းတယ်နော်ဒါကြောင့်ကျွန်တော်တို့ကလက်ထပ်ထင်းများချင်းဆိုင်ရာမှာလွဲချော်တယ်ဝိသားစုလည်းပြည့်စည်နိုင်တယ်အသင်းတော်လည်းချိခိုက်နိုင်တယ်ဒါကျွန်တော်တို့ရဲ့အနာဂတ်သာသနာလုပ်ငန်းကိုလာပြီးတော့ချိခိုက်နိုင်တယ်ဆိုတာသိပြီးတော့မှကျွန်တော်တို့လူမှုရင်းနဲ့ဝิญဉ်ရေးမိတ်ဆွေဖွဲ့ချင်းနဲ့မိသားစုဖွဲ့ချင်းစတဲ့အရာတွေကိုပိုင်ခြားခြားနားလည်ပြီးတော့မှပိုင်ခြားခြားကင်ရလွတ်ဆောင်ခြင်းအပြင်ယောရှုကဲ့သို့သောမှားယွင်းမှုတွေကိုကျွန်တော်တက်တာမှာမပြုမိစေဘဲနဲ့စစ်မှန်တဲ့သိချနေမှုနဲ့ဟလာလောကနဲ့သိချနေမယ်နှုတ်ကပတ်တော်အတွက်ကိုယ်ကိုသိချဖယ်မယ်ဆိုရင်တော့ဘုရားခင်ရှေ့မှာတကယ်နှစ်သက်လူလာတဲ့အသက်တာနဲ့တော့အသက်ရှင်နိုင်မယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးချင်ပါတယ်အရောက်တိုင်းမှာဘုရားရှင်တောင်းတပေးပါစေအာမင်လာလို့ဆုတောင်းမယ်နော်အဖဘုရားကိုရောကိုကျေးဇူးတင်တယ်ဒီနေ့ကိုရောကိုချစ်တော်သူများနဲ့မြတ်တော်မှာတိုးဝင်ချီးကပ်ပြီးတော့မှနှုတ်ကပတ်တော်သူကလေ့လာတဲ့အခွင့်ကိုပေးတော့ကြောင့်ကျေးဇူးတင်တယ်နှုတ်ကပတ်တော်အပြင်စကားပြောတော့ကြောင့်ကျေးဇူးတင်တယ်အသက်တာတည်တည်မှာယောရှုဖတ်ရဲ့အသက်တာကိုပုံသက်ပြီးယူပြီးတော့ကိုရောတာလို့မှားရွေးတဲ့ဆွမ်းနယ်မှုတွေကိုအသက်တာထဲမှာနေရာမပေးမိဖို့အစမပြုမိဖို့အတွက်တုံတင်တော့ကြောင့်ကျေးဇူးတင်တယ်တက်တော်မှာခြေလိုက်ကိုဆက်ကတဲ့ခါမှာယေရှုခရစ်ရဲ့တော်နာမနဲ့ချီးမွမ်းတဲ့ခြေလိုက်ကိုတက်တော်နဲ့ဆက်ကအနှံပါတယ်အဖသာရဘက်ဆက်တော်ဖျားရှင်အာမင်